Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Namo Tassa Bhagavato Arahato Sama Sambuddhassa. Maniga, bila mana ho, sakit asma ni Zoom ko tahu na, asam kita tu, nenek ketemu, jawab apa no? Bila maniga, bila alo, mengira tu, ayam mujini, yang bilo, bila mana ho, sa dengan apa no, sa so. Ini misalnya, tahu ye, lila, nakau. Nasi, nakau nasi soro. Ubi jema nenek, ubi jema nenek. Lalu biar macam mana gua saat ini do, ucapan mesra, gua sedang mabono, inya nyali gua, agak Sejak yang mesti sebenarnya, yang susah mukono, dah concentrate kono, bukan selo, telon jemare, bagi dulu selo, bila tena kama, yang yang ini suye, nam lema, nam lema cuma surah kono, pada sini, abi jema surah ni kono, betul abi jema ye lebe boleh yang ni. This video is a game of Javane. Now we are in Pokore, Saga, Pura Shibare. Abi Jama, Abi Surana, La Lona, Piro, Su Chana, Damaga, Tabawa. Abi the mama, Sagan Kushibare, Abi ye, Jamai. Abiga, Tanone, Sugare, Jamaga, Tabawa. Tanon Sujara Tabawa, Abi the Malu Pole, Hobby, Banchilo, the Abi the Maluma, Piana Nibido, Tanone, Sujara, Piora, that's the teaching man. Piano, the Chema, no? Tiada tong shibare, te, ni, do, bi, jama subido, tong shibare, tomera ma te windiga, yahan binesane, yahan sikam no. Yahan sikam. Outanga kissing. Outanga kissing. Abidamara Jane Zen Sobido, Omushide. We need to get a Hodakama, Yahan Sude, Namene, or a Pidebre, Ogo, the Udiago, you are a Pide, Pida Thousand, Outanga kissing or a Pidebre. Pogo the Udiam Name Pare, Uguma Sova, Vita Car, another window, no, through Name Pare, Tame Vidimajaro, Jism for a Pidet way. Pogo, Loma, Yiram Pogo, Mongu, Mome, Momi Sadi, Loma, Yiru, Ta, Tucha, De, Atoya, no? Tucha. Blue Tucha, the J, Winnigo, Yashan, or a Chema. But do you listen? Jehan, Tamle Buddha, you are Sura, Sula de Chambono, Ogo, you hold it, you are never Totem, Totem did a job or the kissing, or a delivery. You are Molo, Ogla, de Cham. A bit of my Pogo, the Yamaba,
chính gì là thu cha trẻ của nó bây giờ tao để chạy gì thì bố để đi bố thế đó khi em là suy nghĩ đấy nhưng mà cái nào bảo sẽ đó lý đồng chỉ nhưng mà cái nào sẽ đó lý đồng của nó ấy sẽ đó lý đồng mà nguyên lý chứ mà nhưng mà cái nào bảo sẽ đó nè không chỉ sẽ đó là không bây giờ tốt ra là mà người ta được không người ta được không người ta được không bây giờ tốt ra là mà người ta được không tại vì mẹ biết mà ra rồi lý tông được không bao nhiêu sẽ tông này lý tông đó là gì tuổi này ta luôn đã bây giờ họ này cho nó chú cha là gì ô cô tự đi ao giờ là mà họ bảo cô tại vì đó alo bây giờ tại mẹ alo này bắt đầu bây giờ chính sinh hoạt đó họ cha là bây giờ bây giờ mà đi chú cha này bây giờ đâm cái nào mong sẽ tăng bây giờ khi đấy thêm mà vì lý cả nó tăng được sao tốt đẹp là nó tăng được sao bây giờ mà cho đó liên tăng được sao đó gì tuổi này chỉ biết là ta nói để anh ta bây giờ mà cô ta nói để chú cha để ta nói vì lý cả bảo vệ thân thể này tất nhiên có việc này vì lý chỉ tông này gì hết cả tất nhiên mới xin này tất nhiên biết là bố của điều là biết là cũng ra bố và biết là biết là tất nhiên khi mà anh biết là cái bố của biết là tại sao bố mình vì cái hàng người quê ở đâu mà tất nhiên mới xin bên này đi luôn nhà tất nhiên nó đã là đi bên này biết là cái đấy tốt hơn rồi tất cả bên này tất cả bọn nó giàu chỉ một anh giàu người ta phá giàu nhà cha lại bị sôi người ta bị cái gì cha là người ta là điều này cho đấy bây giờ cái này là con này thì con trên bao giờ là gì đấy thì con trên tại con trên dưới con trên sau này con trên bọn nó thì người con trên này gì đó thì đấy lưu đi cả tập ra ta bảo là tất cả các chân đi ví dụ mà giờ bảo để thân mình pin nhà biết thân pin nhà số là mà con số trong chút tí dễ nhà mà đâu rồi đấy nhà ta phải tất cả đi con số trong chút mình chịu cũng chạy cả vậy gì vì đó ta đi cả chạy ví dụ sao đi này pin nhà cho nó hậu con đấy mà con bú lúc đi ông chú ra là pin nhà đấy là ví dụ mà ở bên này có điều gì thế chú cha mua khăn ra này và cái lúc đấy chính sinh số đấy tập đi à là ưu tiên là chú về lại là mình học gì đấy bây giờ xong gì anh ấy học gì đấy thì lúc này là xong gì mình bao giờ ra làm này thì lại là nó thì mình cái nào bảo lý do là xong này bắt đầu đi nhà ai à ta nói để bao giờ chỉ làm mà bộ đó là bây giờ mà vậy ta nói bảo chú cha mua điều gì vì đã xây dựng được cái bí mật để nó mà có nó bí mật này là làm bí mật này là suy được ấy bí mật này chẳng hạn mà về địa của tên mà lấy số là tiêu bộ rồi đi bí mật là chỉ mà tên cái gì nè we been so Jadu Kata. Puis les Bogla, Pinya, Ma, Kata, Wo, Chu, Chow, Jamai, Hong, Patan, so we do, Bidama, on the Janji, Jamadini. Này người bé tôi đã lúc ra lê cô là cái nhát mà cái sao rồi sao giờ mà không có chance rồi vì đó mà còn dân gì đấy ấy vì mà còn dân mà đi học đi có khó lệ mà đi học chẳng lệ suy nghĩ đấy rồi say nè say today
So, your lay neighbor. Ma, pinya sulido, a chain magic or a Pugla pinya or a pinya. Oh, the pussy, Shinjiao, say so that I am you did at the board. Taya Bada Biana Bono. And I was in a Taya Bada and I was in the night at the time, Senachia. I don't know you days about your lesson, you know, Mrs. Shimba in this law, median city bomb. Messigo, mediation so that, edition the Shida, chosen day, aided that your Messi won't be aided with the Shida. Oh, as when Messi she needed the allow by Maita, median Sega, all the Ajongo, young India or no. You don't know your Jajine, Nakoshiro, and Nayajine, Zajiro, Sajine, Georgine, Leshiro, Lochine, you know, Kanagoshiro, Chirashiro, Guajine, Kanagoshiro, Najine, Bono. And China, even. I mean, Messi, me, little me on the Yashi. As in, Minjina, me on, Logan Biraga, City. City Surana, Saibu, Chele, Saibu, Chele, the war, Suludaga, Yesina Batade, me Zabono, me Jini, me Queen Yao. Lovida. I wanted to question, don't I do it? Who was about the young, wasn't something in the ball, no? Could last somewhere, last somewhere, last something to shut on mobile. They tell myself in the body on it, my little, don't get under who all are. I don't get out of our city. Don't get me to another general Yarrow. Jade Yarrow, you do about them, Joe for it. Joe was a hobby and then look, none of that, no? Hopkins level. Hopkins is not in the Category. Oh, don't get it on it. A Jinia Mamashiva, the Chania, Gawara, Hopkins. None of the level Hopkins in Yoram. Oh, do you know me? Nana over Hopkins in Yoram. Monday, Nana Hopkins, a Saga Manabuli, a good Nala, I will have Hopkins in Yoram. A good Jenny then, Yana moving at Boare, another Hopkins. Jackie came on the one of people down one of our Hopkins before that. As when you know, the Yana moving at Boatina say, Boa Dona, say, Boa Bida, down Lenida, Yo. You know, who's something about no? Something that was a second in Yanshi. I mean, a bit of money better than the guy was in the only. That's a bit of money better than the guy, your chin days we say. Yopian Donara, City, or then Twalaga, Yo. Doesn't say, City, Yo, don't lose my shilly then. You know, Neighbor, Yo, machine, Neighbor, Baby. I know Neighbor, you're in a book about marriage and you don't have married. Daga Yo, Daga, that's it, Daga Yo, something for no. I think Neighbor and Yoga is all right. And now, machine. And now, machine. Oh, that's the blue honey ball, and I'm Shida. Wouldn't you say that 2%? Million people of Moho, yeah. Check this in Bola, eh, going down. Maybe door, Moho would have had. Did they make one in large in one in one? Now we met Chamberlain of Unity, not the Ocean of Unity. You know, million say my papa and not funny. Chinese say my body, a bit of Uyuma at the Nama. You know, joke is shit. Those are hoping to Nezingana, a good thing at the Chilani, at the TV swinging, Ura Bona, Ludiora, Ure Kana Valdomaro, Conakana Domo, that Hopian be that we may Ure Bone, who have been married, a billionaire, but the Yendu, oh, to do with Shemana, at that point, Salomia, Dorby Lee, Yoli, and you go and do at that Mars and not your Yoli. Oh, that was a job I did. And not anything near them so I would leave. And then maybe to Yala, Yaku, Sanga, she said, oh, they are let them Yaku. That took an autonomia would know. The area Joa Rioli, was on them, Machiro, Assassin Gonzalo, Miaro. Tito Chini by Hanadama, you know, Hobby and Yogo, Songo. Chonga Yara, that is your day. Mendo.
လူဘဝဆိုတာကမြေကိုပိုင်ထားတာတူတယ်ထိပဲချလွယ်တယ်အဲ့မှလည်းအမှန်ပဲပြဦးဇင်းတို့လက်တွေကလေကျိုးတတ်တယ်ခြေထောက်တွေကနားတတ်တယ်တာအထိလွယ်တာပေါ့နော်အဲ့ဒါမကျိုးအောင်မနာအောင်မထိခတ်အောင်ဆိုတော့ဦးဇင်းတို့တတိနဲ့ရှောင်းတသွားတယ်အဲ့ဖက်ဆိုရင်စီရတာဘာကြောင့်လဲဆိုရင်ခြေထောက်နာမှာဆိုလို့ပေါ့နော်ခြေထောက်နာမှာဆိုရင်မဖြစ်တယ်ဖက်စီရတယ်ဟောတကယ်ဆိုရင်ခြေထောက်ရှိနေလို့နာတာလေတောက်ဆိုခြေထောက်မရှိတဲ့ဘဝရဲ့ပိုင်ဆိုင်သွားတော့မစွန့်ကျင်မြန်ဘူးအဲ့ဒါရင်ဦးဇင်းတို့ဒီယုတ်ကြီးကိုတန်းတာတဲ့စိတ်ရှိပြီးတော့တဏှာတောက်ဆိုနာမှာလည်းတဏှာကတ်တယ်လို့ယုံမှာလည်းတဏှာကတ်တယ်လို့ပဲတဏှာမကတ်အောင်မှမှန်တယ်ဆိုရင်ယုံတယ်ကိုဖန်ရတယ်ဒါကရုပ်ပဲဒါကနာလို့ဖန်ပြရတဲ့အခါမှာဘာလို့တဏှာကိမ့်မပြီးกินရတယ်အဲ့လိုတဏှာကိတဲ့ပုဂ္ဂိုလ်မှာမဖြစ်လို့ဆိုရင်ယုံနာမရှိတဲ့လူရဲ့နိဗ္ဗာန်ကိုရောက်တယ်တဲ့အဲ့ဒါနိဗ္ဗာန်ဆိုတဲ့စကားကိုပြောနိုင်တဲ့ပုဂ္ဂိုလ်ကယုံနာမြင်တဲ့ပုဂ္ဂိုလ်ပဲပြောနိုင်တာဦးဇင်းတော်ကမြင်လို့ပြောတာတော့မဟုတ်ပါဘူးသင်ထားဖို့ပြောနိုင်တာအဲ့လိုမြင်တဲ့ပုဂ္ဂိုလ်နဲ့သင်တဲ့ပုဂ္ဂိုလ်မတူသေးဘူးသင်တဲ့ပုဂ္ဂိုလ်ကပညာနဲ့မြင်တဲ့ပုဂ္ဂိုလ်ကပညာနဲ့မတူဘူးပညာနဲ့ပညာတခြားစီဟောအခုဘိဓမ္မာကိုသင်လိုက်တဲ့အတွက်ဘာအားကောင်းလဲဆိုရင်ပညာမှတ်အားကောင်းလာတယ်ဒါအကျိုးပဲဒါအနံပဲဟောတကယ်တရားထိုင်လိုက်တဲ့အခါမှာဘာအကျိုးရပြန်တယ်လဲဆိုတော့ဟောမြင်သွားတာဗျာဟောအဲ့ဒါဆိုရင်ကြည့်မယ်စိတ်အာရုံကိုယူတတ်တဲ့သဘောဆိုတော့မျက်စိကမြင်တယ်နားကကြားကျင်တယ်ပေါ့နော်စိတ်ကမြင်အောင်လုပ်ပြီးတယ်ကြားအောင်လုပ်ပြီးတယ်ခန္ဓာကိုယ်သွားအောင်လုပ်ပြီးတယ်အစားနဲ့စားလုပ်ပြီးတယ်စကားနဲ့ပြောအောင်လုပ်ပြီးတယ်အဲ့ဒါစိတ်တွေဒါပေမဲ့ပြောအောင်လုပ်ပြီးဆိုရင်သူကစိတ်တွေဆိုတာမြင်ရတဲ့အရာမဟုတ်ဘူးမြင်ရတဲ့အရာမဟုတ်တဲ့အတွက်မြင်ရတဲ့အရာကိုကျွန်တော်ဖန်တီးပြရအဲ့ဒါရောက်ပဲအဲ့ဒါစကားပြောတယ်ဆိုတာအတန်ထွက်လာတယ်မြင်ရတာမဟုတ်ဘူးမယ်ကြားရတယ်ဒါလည်းရုပ်ပဲပြီးတော့မြင်ရတယ်မကြားရဘူးမြင်တယ်မကြားဘူးဒါလည်းရုပ်ပဲဒါပေမဲ့သူကဖောက်ပြန်တော့ပြောင်းလဲနေတာလေအမြင်ကြည့်မလို့ပြောင်းလဲနေတာဖြစ်တဲ့အတွက်တဲ့သူ့ဘာဟောဖောက်ပြန်နေတဲ့ဟောနိဗ္ဗာန်ကျတော့တဏှာပြင်းတဲ့ဘောပြင်းရကြတော့နားမယ်ဟုတ်ပြီအဲ့ဆိုရင်သဘောတဘာဝလေးကိုနားလည်အောင်ကြိုးစားပါမယ်အခုဗိဓမာခုနှစ်ကျမ်းထဲမှာဘုရားရှင်ဟောထားတဲ့ဗိဓမာခုနှစ်ကျမ်းကိုကျွန်တော်သင်ပါကဗိဓမာ၅ပါးတေစေနိစေတေသောယောလေးနိဗ္ဗာန်ငါပြည့်ညံဆိုပြီးတော့အချက်၅ချက်ရှိတယ်ဟုတ်ပြီရှင်များဒီ၅ချက်ကိုသိရတာနဲ့ဘာကြိုးရမှာမို့လို့လဲပေါ့နော်ဒီနေ့3 4ဒါကပရမတ်တဲ့ပြီးတော့ငါကပြည့်ညံတဲ့ကွာချက်ချက်ကိုကြည့်ရအောင်ပြည့်ညံကအမြဲတမ်းပြောင်းလဲနေတယ်ဆိုပါတော့ဗျာဦးဇင်းတို့ဝါကိုကြည့်ပြီးတော့စက်ကူလုပ်တယ်တဲ့ဟောစက်ကူမိရှုတော့ပြန်ဖြစ်တယ်တဲ့တောင်းနေတာဝါဆိုတဲ့နာမည်ပြီးတော့စက်ကူဆိုတဲ့နာမည်ပြီးရင်တရားဆိုတဲ့နာမည်ဟောအိမ်မှာလည်းဒီတိုင်းပဲဒီဓမ္မတရားဆိုရင်ဆိုပါတော့ဥပမာသူကယောက်ျားယူလိုက်မယ်အိမ်မှာဆိုသူ့ကိုသူ့ရဲ့သားသမီးတွေကသူ့အမေလို့ခေါ်တာဟောရက်ွက်ရောက်တော့သူ့အမေလို့မခေါ်တော့သူ့တကယ်ချင်းကဆိုပါတော့သူ့နာမည်ကမပြုစနေမပြုမလေးဆိုမလေးခေါ်မှာပဲနာမည်ပြောင်းနေတာပြည့်ညက်ဆိုတာပြောင်းလဲမှုရှိတယ်တဲ့စိတ်စတဲ့ရုပ်နိဗ္ဗာန်ကိုပြောင်းလဲမှုမရှိဘူးတဲ့ပြောင်းလဲမှုရှိတာကိုဓမ္မသဘောလို့ခေါ်တယ်ဓမ္မသဘောပြည့်ညက်ကပြောင်းလဲတဲ့အတွက်လောကသဘောတဲ့အဲဆိုရင်လောကထဲမှာနေတဲ့ပုဂ္ဂိုလ်ဓမ္မကိုလည်းနားလည်ဖို့လိုတယ်လို့လောကအကြောင်းလည်းနားလည်ဖို့လိုတယ်ဓမ္မကလူလည်းဆိုရင်တရားသမားတွေပေါ်လေလောကပါလဲဆိုရင်စီးပွားရေးသမားအဲဆိုရင်ဘိဓမ္မာကိုသင်တဲ့လိုပဲပေါ့နော်လူတွေကိုနားလည်မှန်းပြီးနားလည်ပြီးတတ်လာစိတ်စိတ္တိရုပ်နိဗ္ဗာန်နဲ့ပတ်သက်ပြီးနားလည်သွားရင်ဓမ္မကိုသိတဲ့လွယ်ဒါတရားသမားဆန်လာပြီးတော့အခုစီးပွားရေးကြီးပွားရေးလူမှုရေးစသည်တွေလုပ်တဲ့ပုဂ္ဂိုလ်တွေကဒါတော့ပညာဆိုတော့လောကသဘောလောကမှာနေတဲ့ပုဂ္ဂိုလ်ကစီးပွားရေးလုပ်ဖို့လိုလာတယ်ဒါပေမဲ့ဒီရိတ်တာဝင်တဲ့ပုဂ္ဂိုလ်တွေတရားထိုင်တာများလာတဲ့ပုဂ္ဂိုလ်တွေကဓမ္မသဘောကိုနားလည်လာတဲ့ချိန်မှာလောကနဲ့ပတ်သက်ပြီးနားလည်ဖို့နဲ့ဒီခက်လာဘာပြောလဲဆိုတော့မင်းတို့ကစီးပွားရေးဆွတ်ရှာနေတယ်မင်းတို့တရားပါလာဖို့တရားတော့နှောက်ပါဘောဒါအမှပြောတယ်ဒါပေမဲ့စီးပွားသမားကနောက်မဆုတ်ဘူးလေဘာဖြစ်လို့လဲစီးပွားအောင်မြင်လေတရားနဲ့ပတ်သက်ပြီးလေးလာဖို့အားနည်းလေပဲအဲ့လိုအားနည်းတော့တရားသမားကဘာပြောဆိုတစ်ခါတွေးပြောနှစ်ခါတွေးပြောသုံးခါတွေးပြောဆိုစီးပွားသမားနားမထောင်ဘူးလေနားမထောင်တော့ဘာဖြစ်လဲတရားသမား
没有讲的话，对白家没讲的哦，感激。怎么的不过哪里的不过，老家的过来哪里不过，那是要自己的。所以说，谁是的有，那边是的，那边过哪里的不过的，别人不地步，老家。而且我不是别人的不过哪里不过，老家过孬。怎么的不地的老家的不，别人的不的地步，老的。怎么的不个，他们都没有。老家的不别人啊，被收办我们都没有。我干嘛说话说？白山做的，哎呀，我这个，家别人呗。白山做啥股呗的？白那个嘛，东来白山比比呀，说话说，钱嘛，白说的那个嘛，东来是的多啦不？不如多啦比啥股去干那呗的？哦，啥股说的呗？那么里的他嘞，的多啦，那多啦，比如马多啦，十多啦，比如多啦马些，比如多啦，这样不孬？但别人他们这边。哦，哎，第三月嘛，第二年多啦的，第二年多啦的，哪样哪多啦的，比如第三年十多啦的，哦，都也担保的都是啦，喏，哎，担保我这怎么都我那个 GB 了的，那担保没习惯我们就把表演多哈比，不是这些单的历史我，人家那我都没有不，啊，老家也担保呗，别人也担保呗，第二年呢，我这马子的我都没有不哩，哦，马子的我第二笔嘛呢，没有。但老干嘛的不啊？把这个毕业担保我的，毕业的将来的慢慢的，老将来都担保的都是的么咯？老干嘛希望下来不过来呗？第二下来不过，一年不lo的咯？希望下来不过来，第二下来不一年咯？没有，就是是的，我们那有的第二下来的，第二那么下来要话的哇，没有那有嘛？希望下家，你也别不把你家你觉得的哩。Our area enjoy yourself. You don't need them or like a shot. Oh, once or two live, you don't need them. Mamma, see why, Lumu, Ara in the you don't need me. Oh, the other name, Yan, and we want to let the book of Yava. In the Pure, Sulura, the other legend, Lulu legend. ဒါပေမဲ့အခုဦးဇင်းတို့တွေးနေရတဲ့ပုံကိုယ်ကြည့်လိုက်တရားသမားတွေကကျန်တဲ့ပုံကိုလက်မခံချင်ဘူးဒီတဲ့ပဲစီဝါသမားလည်းတရားသမားလက်မခံချင်ဘူးဘာဖြစ်လို့လဲတွေးတာနဲ့တရားစကားပြောတွေးတာနဲ့တရားစကားပြောမိအဲ့ဒီမှာဒီဘဝရောက်မှလည်းမဟုတ်ပဲလေကွာဘာဖြစ်လို့ငါတို့တရားပဲပြောကြားရင်ဘာဖြစ်သွားလဲတရားနဲ့တရားဝေးမှန်းပြီးဝေးသွားတယ်ဟောအပြီးမှတကယ်တဲ့ချိန်မှာဒါအဲ့လိုမဟုတ်ဘူးတရားသမားလည်းပဲလောကအကြောင်းကိုပြီးပြီးနားလည်ပြီးတတ်တယ်လို့စီဝါသမားလည်းပဲတရားသမားကိုနားလည်ပြီးတယ်လို့တဲ့အဲဒါမို့ဘီနမှာတင်လိုက်တဲ့ချိန်ကစားတော့နော်ပညာပေါ်တဲ့အသည့်တွေကတိုးမပြီးတိုးလာဒါဆိုလို့ဘီနမှာတော့ဘောကအာရုံစုပေါင်း၅ခုရှိပါတယ်စိတ်ရဲ့စေတသိက်ရဲ့ရုပ်ရဲ့နိဗ္ဗာန်ရဲ့ပညာဆိုတော့၅မျိုးရှိတယ်စိတ်စေတသိက်ရုပ်နိဗ္ဗာန်ကတရားရဲ့တန်ဖိုးပါပညာကလောကရဲ့တန်ဖိုးပါဒါကြောင့်မို့နိဗ္ဗာန်မရောက်သေးတဲ့၍လောကရဲ့တန်ဖိုးကိုတော့တန်ဖိုးမလျှော့လိုက်ပါနဲ့သူ့တန်ဖိုးနဲ့သူရှိပြီလားဆိုလိုတာကဘယ်သူမှထင်သေးစရာမလိုဘူးတဲ့တရားလို့တဲ့ကိုယ်ကိုယ်လည်းထင်သေးစရာမလိုဘူးစီးပွားလို့တဲ့ကိုယ်လည်းထင်သေးစရာမလိုဘူးအမေနားလည်းပြဖို့တော့လိုအပ်တယ်တဲ့ဒါဘယ်မှာတင်နေရတဲ့ကျိုးပေါ့နော်ဒါဆိုရင်တော့အဘိဓမ္မာကိုဓမ္မဟောတဲ့ပေါ့ဒါလေးတော့နည်းနည်းသိဖို့လိုတာပေါ့နော်ဒီလိုမျိုးအဘိဓမ္မာခုနှစ်ကျမ်းပြီးတော့ဘိဓမ္မာတရားဘိဓမ္မာသဘော၅မျိုးပေါ့နော်ဒါနဲ့ပတ်သက်ပြီးဘုရားကဗမာဟောတာလေဒါနဲ့ပတ်သက်ပြီးသိကျင်တဲ့ပုဂ္ဂိုလ်တွေပဲသိရမှာပေါ့နော်ဘုရားရှင်ဟာ9ဝါမြောက်9ဝါမြောက်မှာ9ဝါမြောက်တာဝရမှာဝါဆိုပါလေတာဝတိန်တာတာဝတိန်တာမှာဝါဆိုတယ်တရားမင်းနေတဲ့နေရာပေါ့လေမြတ်စွာဘုရားတော်ရင်ကကြွပြီးတော့ခတော်မြတ်မှာတာဝရမှာဝါဆိုတယ်ပြီးတော့အဘိဓမ္မာတရားကိုဟောတယ်။ဘာဖြစ်လို့မြတ်စွာဘုရားကအဘိဓမ္မာတရားတော်ကိုတာဝရမှာဟောတာလဲဆိုတော့တေးတဲ့အမေကြီးစုဆက်ချင်တယ်။မှန်ပါတယ်။ဘုရားလောင်းရဲ့အမေလေးပေါ့လေ။ဘုရားလောင်းကမွေးပြီး9ရက်ကြာမှအမေကဆုံးသွားတယ်။ကြို့ပြောမှာပေါ့နော်။သူ့ကိုမွေးပြီးတဲ့နောက်မှာအမေဆုံးတယ်ဆိုတော့ဒီလူဟာကံဆိုးတဲ့လူလို့ထင်တယ်မဟုတ်ဘူးဗျာဘုရားလောင်းပြိဋကနေနေပြီးသား
bike for a bono, who want not send the go. Look when we see the low. Being not the color, such a flesh and a better be, Kazan machine of wood. Ajamu, you are doing new plan to a ma. Surura didn't mean that maybe Konejama, anything to J. Mudmi bono, Mero Maya, Naked. Aja, Naked, amigo, Jesus, Sachin de, Sandane, Taurama, Hore. Aja, de Medusa. Ame, Jesus, Sabo. Now, Bakin Lumias of Piaga, Taurama, Vilmatiaro, Hore, me, Pita bono. Ame Jesus Sabo, Pio need Miba Jesus go, the one knowledge in it. Miba Jesus go, Roa, do a Nale Sigine. Miba Jesus go, Roa, be knowledge in it. Pakilole, Ludovia, Miba Chitel Yora, through ye. Who do never be, look, we did, we want a woman, children. I mean, we want to have a bit of Chila. We want children on baby, ma, amigo, we are Chila. That we met, Vilma the body, Amadi, we want you to go, this is it, but you don't let. We don't take Canada, Canada, maybe, a million of kind. We don't know, we don't want to go to the one whole day. A medical board, a medical and a kid, a Pishima kid, or a long way over on a book, Hindi or the Dikarayabi or Diago, think we had a midges of pitches of 50 mana. These agents, J. Medizu Sabo, that do less rock, Paya Shimbono, Name Vivajizu with the Wadri, Nale Dalaro, Tia Narebo, Alo, Duda Alo. Be a law, be what the other go, as also send a fortune. So, be the ma, the dogo, the time then. The kind of fortune. Talamuda, the answer who's in the number, you are major, the answer in Balauchama lady. Adulu cheo pia ambono mama le ulo le ko mate ma ko 24နဲ့မတင်နိုင်ပါဘူးညာလို့တော့တင်ပါတော့အဲ့လိုလူသားတွေပြန်လဲလူသားပဲအဲ့ကြောင့်မို့ပြန်လူသားတော့နှက်ပြမှာတော့ပေါ့လားသူတို့တစ်ဆိုင်လေးပဲထိုင်နေတာဒါပေမဲ့အတန်းကွာတာပေါ့နော်လူတက်တဲ့နဲ့တက်တဲ့နဲ့ခါတာပေါ့လူအနေနဲ့ကြည့်မှဆိုရင်3လနက်နဲ့ကြည့်နက်နဲ့ကြည့်မှဆိုရင်တနာရောက်ပါကြတာလေဒါတရားဘယ်လိုစားလဲပေါ့အဲ့ဒါပြီးမှတရားတော့ကိုဆိုင်လဲပေါ်နေတယ်ပြီးတော့လေအပြီးအစားဆုံးဆိုင်တဲ့ပုံမှာလာတဲ့ပုံကိုကြိုးရှိတယ်အစားအစောဟောမှာနာတဲ့သူအကျိုးရှိတယ်နားလည်းမှန်တာပဲသင်တဲ့ဟောစားတဲ့ချိန်ကစပြီးတော့ပေါ့နော်အစားဆုံးနားတဲ့ပုံကဘယ်ကနေတော့ဘယ်ဒီဟောသွားတယ်ပြောသွားဆိုသိတယ်လို့ပဲဒီအော်သင်တဲ့ကိုတော့တက်တယ်ထားလိုက်ဟိုနာတော့ပြန်သွားလိုက်အော်ခုနကဘာမှပြောသွားပါလေလွတ်သွားရင်ဘာမှတော့မရဘူးအခုနဲ့တခုလွတ်သွားပြီဆိုရင် get ဖြစ်သွားရင်ဆက်ခက်သွားတယ်အဲ့ဆက်လို့ခက်သွားတဲ့ပုံကိုတရားကနောက်ကျအကျိုးများပေါ်ကမလွယ်ဘူးအကျိုးနဲ့ကိုပဲရှိတယ်အဲ့ဒါကြောင့်အစားဆုံးဟောမှာနားတဲ့ပုံကအကျိုးရှိတယ်ဘုရားလည်းပဲတစ်ခါတည်းပေါ်ခြင်းတယ်နားတဲ့ပုံကလည်းပဲအစားဆုံးနားရမယ်ဆိုလိုတာကဟိုနားဒီနားထားရမယ်မလိုဘူးပေါ့ပြီးတော့ငါဘီဓမ္မတရားတော်ရဲ့ကျေဝေါနဲ့မူကိုပြီးစေခြင်းနဲ့ဘိမတရားတော်ဘလောက်ပြကျေဝေါလဲဆိုတာအကန့်အသတ်မရှိဘူးတဲ့ဉာဏ်သွားရင်သွားသလိုဆိုပါစို့ဗျာယုံနဲ့ဆိုတဲ့သဘောတရားစကားကြတာနှလုံးနဲ့ယုံနဲ့တဲ့
ရုံးနဲ့မှလေဘယ်လောက်ထိကိုပြချမ်းလဲဆိုရင်ဆိုပါဆိုတော့နိုင်ဆိုရင်89လို့ရှိတယ်ပြီးတော့စေတသိက်က52ပြီးတော့ယောဂ28ဦးဇင်းတို့ဒီပုံမှန်တရားနာတဲ့ပုဂ္ဂိုလ်တွေကကဏ္ဍတော့ပဲနားလဲတာစိတ်ဆိုရင်89ပါးရှိတယ်စေတသိက်52ပါးရှိတယ်ယောဂ28ပါးရှိတယ်ဒါကြာခုနာဝါရှိတဲ့ပုဂ္ဂိုလ်တွေပေါ့နော်တချို့ကျတော့တရားနာတဲ့ကမှာပရိအဘောဓိသောဝါယောလောက်ပဲသိတာကျော်27ပါးမသိဘူးဉာဏ်ပေါ်ရင်ပေါ်တယ်လို့သိတယ်တဲ့ဒီတိုင်းပဲတရားမှတ်တဲ့ခါမှာလည်းရုပ်ရည်ဖြစ်ဖြစ်ကိုဉာဏ်ကောင်းရင်ကောင်းသလိုမြင်တယ်တဲ့ဒါအပြီးမှတရားတော်ကျန်ဝန်နေတာဒီကျန်ဝန်နေတဲ့မှုနဲ့ပတ်သက်ပြီးအာရုံပြုရင်ယဟန္တာဖြစ်တဲ့ပုဂ္ဂိုလ်တွေမှာလည်းရှိသေးတယ်ဒီလိုဖြစ်ပေါ်လာပေါ့နော်သတိကနိုင်ငံနေဂတိပကျုံးကိုပြုကြွားတာကရှင်မိန်တာမဖြစ်သူက BC 300စုကပေါ့နော် BC 300စုကတော့ငါပြုကြွားသွားတယ်တွေ့အဲ့ဒီချိန်ကလေးကနေတော့အခုဒီသတိလင်္ကာဒီဘုရားတရားတော်နဲ့ပတ်သက်ပြီးသာသနာနဲ့ပတ်သက်ပြီးကောက်ွယ်နိုင်တယ်ပြီးတော့ထုံးထောင်လုပ်နိုင်တယ်ပေါ့အဲ့ဒီထဲမှာယဟန်တပါဘိဓမ္မာတရားတော်ကိုသင်တယ်တခြားတရားကိုပဋ္ဌာန်းတရားဘိဓမ္မာခုနှစ်ကျမ်းရှိတာကိုပဋ္ဌာန်းတစ်ကျမ်းပဲကြည့်အောင်ပဋ္ဌာန်းတစ်ကျမ်းနည်းဘူးဗျပဋ္ဌာန်းတရားကိုသင်ပြီးတော့ကျင့်တတ်တာအဲ့ဒါနဲ့ဘုရားပွင့်ရဖြစ်တဲ့မြင့်မြတ်မဟာဗုဒ္ဓတရားတော်မှာသွားပို့မှာပါလေးပေါ့သီလင်္ကာနိုင်ငံဆိုတာကအိန္ဒိယသမုဒ္ဒရာထဲမှာရှိတဲ့ကျွန်းလေးတစ်ကျွန်းသိသေးရဲ့အဲ့ဒီကျွန်းလေးမှာနေတဲ့လူတယောက်ရဟန်းတစ်ပါးကနေပြီးတော့ဗုဒ္ဓဂေယအိန္ဒိယမှာရှိနေတဲ့ဘောဓိပင်တော်ဘုမှာသူကမြောက်ပိုင်းမှာရှိတာဟုတ်အဲ့တော့သမုဒ္ဒရာကိုဖျက်ပြီးသွားသမုဒ္ဒရာဖျက်ပြီးသွားလို့ဆိုတော့အဲ့ဒီခေတ်ကသင်္ဘောဆိုတာမရှိဘူးလေပဲရှိတာဟုတ်လေစီးပြီးသွားတာသမုဒ္ဒရာဆိုတာကဗျာပင်တယ်မမဟုတ်ပဲနဲ့ချောင်းမြောင်အင်းအိုင်ပြီးရင်ပင်လေပြီးရင်သမုဒ္ဒရာဆိုတာရှိတယ်ပင်လေကအကန့်အသတ်ရှိသေးတယ်ပင်လေထဲမှာကျွန်းတွေ့လိမ့်မယ်သမုဒ္ဒရာမှာကျွန်းဆိုတာမတွေ့ဘူးလေဒီလိုခြေပြိုးနေနေတဲ့အရာကိုသူကြည့်ပြီးတော့ဗျာသမုဒ္ဒရာခြေလိုက်တာဒီလိုမျိုးခြေလေးပြီးတော့ယေရှုနဲ့လေးဖြစ်မှာပါလေတဲ့ဒါပေမဲ့ဘလောက်ပဲသမုဒ္ဒရာခြေတဲ့ရေကိုကဲနဲ့ခံထားတယ်တဲ့ပြီးတော့ဘလောက်ပဲသမုဒ္ဒရာယေရှုနဲ့အောက်ကကျမ်းမြင်နဲ့ခံထားသေးတယ်တဲ့ဗုဒ္ဓတရားဗုဒ္ဓဉာဏ်နဲ့ဟောတာတဲ့ပဋ္ဌာန်းတရားတော်ဟာတဲ့အကန့်အသတ်မရှိဘူးတဲ့နားလဲတယ်လို့အကျိုးများစေတယ်အော်စရာကောင်းလိုက်တာဒီဗိဓမာတရားတော်ထဲမှာပါဝင်တဲ့ပဋ္ဌာန်းတရားတော်ဟာဒီတော့ကျယ်ဝန်းနေတဲ့ဆိုတာကိုမှသိတယ်ပေါ့ဒီလိုတွင်းနေလေခန္ဓာကိုယ်မှာပီတိဖြစ်ပြီးတော့ပီတိဖြစ်တယ်ဆိုတာစက်သိမ်းထားတာပေါ့လေတခါကျရင်တရားထိုင်တဲ့ပုဂ္ဂိုလ်တွေပြီးတော့လူရတနာမှာလေခြေနဲ့တဲ့ပုဂ္ဂိုလ်တွေတရားနာတဲ့အခါမှာခြေနဲ့တဲ့ပုဂ္ဂိုလ်တွေဆိုရင်လေစက်သိမ်းထားတာမျိုးရှိတယ်အဲစက်သိမ်းထားတာလေးကိုသူကတွေ့လိုက်တော့စက်သိမ်းထားနေတယ်ပေါ့လေဘယ်တော့ပဲစက်သိမ်းထားလေစက်သိမ်းခဏမထားပြီးရင်ကြောက်သွားတာအဲ့ဒီမှာအနိစ္စဒုက္ခအနတ္တမှတ်တော့မမြင်အနိစ္စဆိုတာပြောတာပါလားဆင်းရဲဒုက္ခဆိုတာပါလားဆိုရသုံးမြတ်အနတ္တဆိုတာဒါပါလားလို့သိခဲ့တာနဲ့တကယ်နဲ့ကံရဟန္တာဖြစ်သွားတယ်လေဗျာအဲ့ဒါဗိဓမာတရားတော်ကိုသင်ကြားတဲ့ပုဂ္ဂိုလ်တွေရလာမယ်အကျိုးပဲဘယ်လိုနည်းလဲဆိုတာသိစေချင်တာပေါ့နော်ပြီးတော့နံပါတ်6တဲ့လူတက်တဲ့3လကြောင်းအောင်ဟိုမှာဒီမဲ့တဲ့ကြည့်အောင်လူတက်တဲ့3လကြောင်းဟိုမှာပြီးမယ်ဆိုစဉ်းစားတာကြည့်လူပြမှာရှိတဲ့ပုဂ္ဂိုလ်တွေဘယ်တော့ဒုက္ခရောက်နိုင်လဲဆိုတာတခြားမပြောနဲ့ကိုယ်ချင်းဝင်ရတာပေါ့နော်14ရက်ဝင်ရတယ်အမလေး14ရက်ဝင်ရတာကိုပဲသူတို့ဘဝဆောင်းရှုံးတဲ့ပုံစံမျိုးဟိုမှာအေးစေးဝင်ပြီးတော့နေရတယ်အခုစင်ကာပူလိုဆိုရင် stay at home အိမ်မှာနေရပေါ့နော်အရင်ကလာရလာနေတော့နေကြတယ်လေအခုအိမ်မှာနေရတော့ဘာဖြစ်လဲနေရကြားလိုက်တာပေါ့တထိုင်နဲ့ထိုင်တာမဟုတ်ဘူးလေသွားလိုက်နားလိုက်စားလိုက်ပွားလိုက်နားလိုက်စားလိုက်ပွားလိုက်နေရတာမှာသူတို့တွေကျင့်ကြတယ်လို့ထင်တာအခုလိုမျိုးပေါ့နော်ဘုဒ္ဓတဲ့3လကြာအောင်ပြီးတော့မှတရားတော်ကိုဟောမှပြီးမယ်ဆိုတော့စဉ်းစားပါကြည့်တရားနာမှုကိုရှုပ်မလားလို့အခုပြီးမှသင်တဲ့ချိန်တော့မှ3လတော့သင်မယ်ဆိုရင်လည်းဘယ်သူမှနားမှာမဟုတ်တော့ဘူးသင်မဲ့လူလည်းမရှိဘူးပေါ့နော်ဒီလိုချင်းတွေကလူပြည်မှာ
machine and only, don't not the other neighborhood to she might machine. Ada pension and the video, Vilma de Arogo, Tawina Poja, does a chat, Chacha Shivare, Tit and Bejizu Sajine, Ne, Viva Jizu go the Rawabi, Nala Zijine, Vilma de Arogo, and the home Chine, Villa Sasso Homa, Nada Bogo Jushime, Villa Vilma de Aro, Tion and Namu, Dizine, Villa Shop, Lutan, Toma Jan Homa, Vilma de Aro, Pina Mesu, Chet Chacha no. That's me. You know, the Vilma Diaro, Dio, Yama, Mobu, Pianga Uzino, Dayai, Ludadia, or the Diablo in Hama Mobu, but do the same for the photo of Shinari Obra. Shin Ari Obra. Shinari Obra, so the Pogua, yes, of Yambo now, Tawidama, Wabaso de Che, Shinari Obra, I think other Nebuma was so. Tabuma Bibidama, the Yola Bineso in Bitcoin. At the Yamaha, who is of Yadawina, Sinago, Miton, who's of Vido, she knew Janet the day about him. Oh, Shinari Bodra, there's of Yan Lubio Sina Kama, Pavilo Chisolan, no, who is a Dubide, Luada Lobide. I didn't know Lobide Kama, there's of Yan and Village. Taribodra, not the Niga, or Nabima. Vilma Diaro, Betty, Obiduabi, Uma so he do PCO to go on. He do, Vilma, but they doing, he do, Nalebu, Bama Saturday or he do a jump, Jesus will the app no. Oh, Vilma then a boy, hey, Chauba, hey, Chauba. That Vilma then a bono, the Pama sent a mala of the Dima. Oh, do you send the mother? It's a power of the Thousand, the bone. And two, I think an aqua. Oh, he do that from my diet, he do all that way. He do the Brahma part of body. You know what I mean? What am I doing? The people. Oh, not in a Vilma who pronounce it. I was in something they go, no? It is something there. Little Timare, in all my go also in a promotion of Vida. The outside video. Najazi Jimare, a show no one, but she's the hour, a mark and Yavani. That meant she's in the Kubo, now you the Bogo in there. Majino, Yabuna, Sazia, Messiah, Memoabu, Yozia, Mabioni, Majanabu. Jizia, Majin, Mamiano. Did that Jizia, Majin, Madiano. I don't know, Jizia, Jimbo, Lula, who's in what? Apply for now. Nizin, Langan, Wama, Lucia, Yosu needed a chema. A don't chalo young, Vilma, the Villa. Some may what people did them hoba. Oh, Kanasa moved and was on Matuya. Kanasa moved, the wild desert, some will come out of the wild. Was on the world, neither in Chomia, but the imagine. Legally, do not teach it away. Ara, Kanasa moved or some new way. Oh, Vilma Diana would then Javio, Chin on the Bugodia, Kanasa moved or was some new. She and was here. Tamasiana, maybe brother American, the very rule, they are the video, Ninunala, another one is here, BB. Now they do that, they know another Nala. Government judging on the Malone, the Jim Beard. Aran who, yes, of Yagash, like Boda, he do busy or Chinima boy. Nale, or he chop, those are the ball, those are the one later over the out. Particularly, a jump shield, a jump by lower more. The goal which have been nothing. Oh, near the money, yeah. Near the book, yeah. A general, a general, on it to less primary, secondary, high school, no? So, Yama, take that. I told you, the book, the Yama, so there's a galon way to be the pool people. Oh, Nene. Jala, no, as a Yama Pima, that is a Selego, she did a Dila. Oh, did they go with a video one, Sapalame, video Shidam, oh, you must a shade of Asha, Name, a power mama, or Dila. She down Asha. Oh, that was a name for Yama so that the good Jada Jin to me, near quality, a three call. A twitch quality. A bit of muscle at the body like that. Shinari Bogra,
အဲ့အချင်းတဲ့ကဘာတဲ့ပါမီဖြစ်ခဲ့တဲ့ပုံကိုတရားမလို့မြတ်စွာဘုရားပြောတဲ့စကားအားလုံးနားလိုက်တာဘာမှမဆန်ဘူးအဲ့ဒါဟုတ်တယ်လေညာကျောင်းကိုလေဘုရားရတိတက်တယ်ဒီဆရာနဲ့ပြောပြီးနေတဲ့ပုံကိုတရားပါဒီဆရာဘာလို့လဲဆိုတာကိုပြောစရာမလိုပဲနဲ့မျက်စိနဲ့ကြည့်အောင်နဲ့အမူအရာကြည့်ပြီးတော့နားလဲတဲ့လို့ပေါ့နော်တချို့ကျတော့မဟုတ်ဘူးပြောတော့နားလဲတဲ့ပုံကိုရှိတယ်နားရှိတယ်အကြောင်းကိုကြားတယ်ဒါပေမဲ့ဒီမရှိတော့ဘာပြောမှန်းမသိတယ်အသက်ရှိတယ်ဥဒ္ဒရာစကားပြောတယ်အသိမရှိရင်ပြောချင်တာပြောတာအသိရှိရင်ပြောတဲ့တာပဲပြောတာတဲ့။အော်အခုရှင်သာရိပုတ္တရာကလေ့ကျင့်များလုံးတဲ့ပုဂ္ဂိုလ်တရားဖြစ်တဲ့လူပဲတရားဟောလိုက်တဲ့တရားကိုအချက်ချက်ပြီးနားလေတယ်တဲ့။အော်ရှင်သာရိပုတ္တရာလည်းတစ်ဆင့်ပေါ့နော်။ပြန်ဟောတယ်ပြန်တင်တော့အခုလိုပြောတင်တာပေါ့နော်။ဒါပေမဲ့အဲ့ဒီအဖွဲဖို့တော့မရှိဘူး။ပြီးတော့စောက်ပင်လည်းမရှိဘူးပေါ့နော်။အော်ရှင်သာရိပုတ္တရာကဘလူညာဟောတယ်တပည့်900တပည့်900ကိုညာဟောတယ်ရှင်သာရိပုတ္တရာကအကျဉ်းနာရတယ်နတ်တွေကိုဟောတာကြတော့အကျယ်လူတွေနာဖို့မလိုဘူးနတ်တွေဟောတာအကျယ်ရှင်သာရိပုတ္တရာဟောတာအကျဉ်းရှင်သာရိပုတ္တရာရဲ့စံတွေးတဲ့ဘက်ကိုဟောတာကမကျယ်အဲ့ဒါမှဆိုတော့နားလည်မှာကျယ်လို့လည်းပြင်းသွားတယ်ပြောရကြတယ်လေအင်္ဂါရတော့ဘယ်လိုလဲဘာဖြစ်လို့ဖြစ်အဲ့ဒါကျယ်လုံးရပြောတာကျင်းလို့လည်းနားမလည်ဘူးဘာပြောတာလဲအတန်းတော့ကြားတယ်ဘာပြောမှန်းမသိလိုက်ဘူးဒါပေမဲ့မကျင်းမကျယ်ပြောရင်နားလေအဲ့ဒါရှင်သာရိပုတ္တရာရဲ့တပည့်900ပေါ့နော်ဒီတပည့်900ကမြတ်စွာဘုရားခေါ်တော်မြောက်တောင်းရတာတွားပြီးတော့တရားဗိဓမာတရားမဟုတ်ခင်လေခဏမှတရားကိုကြည်ညိုလုံးလို့တဲ့ဉာဏ်ဖြစ်လာတာသူတို့ဒီဘယ်လာလဲဆိုတော့တတ္တဝပြန်ကျတဲ့တက်ကလင်းလို့သား900ဖြစ်ခဲ့ဦးတယ်ဗိဓမာတရားအပံကိုကြာဖူးတဲ့ပုဒ်တို့ကြောင့်တဲ့အဲ့ပုဂ္ဂိုလ်တည်ပြီးတဲ့နောက်မှာတဲ့အပံမကြပဲနဲ့လေသံဃာမလဲပြီးတော့နောက်ဆုံးဘုရားပြန်လက်ထက်အောင်မှာတိတ္တ900ပြည်လာ။အော်အဘိဓမ္မာရဲ့ကျေစုပြအဘိဓမ္မာကြာဖူးပြီးတော့လေချိန်တဲ့အစိတ်လေးပေါ်ခဲ့တဲ့ကျေစုတစ်ခုတည်းနဲ့တင်ပဲအပံကလုံးနိုင်တဲ့ဆိုရင်အဘိဓမ္မာကျင့်သုံးပြီးတော့ပေါ့နော်ကျူးစားမဲ့ဆိုရင်အပယ်လည်းလုံးမဲ့လူနဲ့ပြမအဖြစ်မှတော့ပြီးတော့နေမရောက်ပဲဆိုတာမေးစရာကိုမလိုဘူးဗျာအောစရာကောင်းတဲ့တရားမျိုးပေါ့နော်ဒီတပည့်900ကဉာဏ်ဖြစ်လာတယ်အဲ့ဒီဉာဏ်ဖြစ်လာတဲ့တပည့်900အဲ့ဆိုရင်ဦးဇင်းတို့ဝါဆိုလာပြည့်နေ့မှာဘုရားကဒီမှာတရားတော်ကိုတော်တယ်မှာဟောတယ်လေဝါဆိုလာပြည့်အဲ့ဆိုရင်ဒီဉာဏ်900ကဝါဆိုလာပြီးတော့တရားနေ့မှာစပြီးတော့ပြီးတော့တရားတော်ကိုသင်ကြားခွင့်ရတယ်သူနဲ့သုံးမှကြတာပဲ။ပြီးမှတရားတော်ကိုသုံးတာဒီသင်ကြားပြီးတဲ့နောက်မှာသုံးတာလည်းပြီးဘုရားကိုတော့ခုလက်ချိန်မှာရဟန္တာအကုန်ဖြစ်တယ်။ဘာဖြစ်လို့လဲ။နေတဲ့ရုပ်တန်နဲ့ကြားနေတဲ့ပုဂ္ဂိုလ်တွေကပါမြင်ညာလည်းရုပ်ကြားတာလည်းရုပ်စားတာလည်းရုပ်သွားတာလည်းရုပ်သိတာကနည်းအဲ့ဒါကိုကိုယ်ပြချမ်းသာစွာသိလာတဲ့ပုဂ္ဂိုလ်တွေကတရားထိုင်တာမဟုတ်ဘူးနဲ့တရားမှတ်နေတာနဲ့တူတယ်။အဲဒါဘုရားရှင်ကတတိပ္ပံတို့မှာဟောတာရှိတယ်လေကာယ ानु ပဒနာတတိပ္ပံဆိုချပြတာမဟုတ်ဘူးရုပ်ကိုပြောတာဝေဒနာ ानु ပဒနာတတိပ္ပံဆိုတာစိတ် ानु ပဒနာတတိပ္ပံကစိတ်ဓမ္မ ानु ပဒနာတတိပ္ပံကြတော့စိတ်ပဲပြောရတယ်ဒါဆိုရင်စိတ်စိတ်ရုပ်ဆိုတဲ့သဘောတရား၃ခုကိုတတိပ္ပံ၄ပါးနဲ့ဘုရားခွဲလို့ဟောထားတာညာဒါဆိုရင်ဒီမှာတရားတော်နားလည်ဖို့ပြောနေတယ်တတိပ္ပံမရတဲ့အကြောင်းမရှိဘူးတရားမရတဲ့အကြောင်းမရှိဘူးအခုမြတ်စွာဘုရားကတောင်းရတာမှာအကျင့်ဟောတယ်လူပြည်မှာအကျင့်ရှင်သာရိပုတ္တရာကိုဟောပြီးတယ်ရှင်သာရိပုတ္တရာမှာတစ်ဆယ်နဲ့900ကိုမကျင့်မဲ့ဟောတယ်အခုဦးဇင်းတို့မြန်မာနိုင်ငံအပါဝင်ပေါ့နော်ကမ္ဘာမှာရှိနေတဲ့အဘိဓမ္မာတရားတွေရှင်သာရိပုတ္တရာကနေတော့သူရဲ့တပည့်900ကိုတစ်ဆယ်ပို့ဟောချပြီးတယ်အဘိဓမ္မာတရားတော့မကျင့်မကျက်ပေါ့အခုဒီမှာအဲ့ဒီမကျင့်မကျက်ကိုသင်တာပဲအဲ့ဒါမြတ်စွာဘုရားကမဖြစ်လို့တောင်းရတာမှာအဘိဓမ္မာတရားကိုဟောတာလဲဆိုတော့ဘုလို့ကြည့်လိုက်ပြီးတော့အဘိဓမ္မာတရားကိုသင်တဲ့ဘာလို့ရမလဲပေါ့အဘိဓမ္မာတရားကိုသင်တဲ့ပုဂ္ဂိုလ်တရားကိုရမယ်အကျိုးဦးလို့ဖြစ်မယ်အခုလိုမျိုးပေါ်တော့အချိန်လေးကုန်ခံပြီးတော့အဘိဓမ္မာတရားကိုသင်ပါတယ်အကျိုးကတကယ်ကိုသင်နေတဲ့ဆန္ဒရှိတယ်ဘယ်လောက်ပဲသင်နေတဲ့ဆန္ဒရှိရ
ဦးတို့ဥပဒေပဲလောစွဲတဲ့ကာလနဲ့တော့ကြုံတတ်တာကိုဗမာနိုင်ငံမှာဆိုရင်ဦးတို့ကို6နိုင်လို့သင်တာပေါ့နော်6နိုင်လို့စတင်တယ်ဗမာနိုင်ငံမှာဇာတ်ကားရမျိုးမျိုးလာတယ်အိန္ဒိယကလာတယ်ဖိလစ်ပိုင်ကလာတယ်ပြီးရင်ကိုရီးယားကလာတယ်ပြီးတော့သင်တဲ့ချိန်နဲ့ဇာတ်ကားလာတဲ့ချိန်တော့တက်နေရောအဲ့မှာတော့ဟာသင်တဲ့မတရားမလားသင်တဲ့တကယ်တက်ချင်တယ်ကဲတာကသင်တဲ့မနေ့ကမှစတင်တာလေကိုရီးယားကကြည့်ရတာ7-15ပိုင်းပိုင်း30လောက်ရှိနေပြီပြီးတော့အိန္ဒိယကလည်းပဲပိုင်း30လောက်ရှိနေပြီဆိုအဲ့မှာယာရီစိတ်ကမှဆွဲနေတော့တော့ချာခက်နေရောဒါပဲကြည့်ရမှာမထူပါဘူးလေးဆိုတော့ပြီးတော့မှတရားကိုလာသင်ရတာဒါလည်းပဲတော်တော်လေးတော့သူ့လက်တော်မလို့ပေါ့နော်စေဝင်နေတဲ့ပုံကကြတော့နည်းနည်းစင်ပြေသွားတယ်ဒီကအလုပ်လုပ်တာအရင်တွေလုပ်တာကိုအင်းတွေလုပ်တယ်ဆိုတော့သုံးသွားတာမျိုးမရှိတဲ့အတွက်အများကြီးသက်သာသွားတယ်အရင်ကတည်းကအဲ့လိုမဟုတ်ဘူးပြီးတော့မှသင်တန်းတက်ဖို့ဆိုရင်တော့စဉ်းစားသေးတယ်ရုပ်ရှင်နဲ့စင်ပြေပါမလားအရင်တဲ့ချိန်မှာဆိုပြင်မဲ့နေပြီမျိုးမျိုးပေါ့နော်အကြောင်းတရားတွေမျိုးမျိုးရှိတယ်အဲ့ဒီအကြောင်းတရားမျိုးထဲကမှကံကောင်းထောင်းမဆိုတာနဲ့ဝန်ကစလိုက်တဲ့ယောဂအကြောင်းပေါ့နော်ကမ္ဘာမှာရှိနေတဲ့လူအလုံးငြိမ်သွားတယ်ငြိမ်သွားတဲ့ပုဂ္ဂိုလ်တွေအားလုံးပါပြီးတော့မှတရားတော်ကိုသိပြီးတော့ငြိမ်သွားဖို့လိုအပ်တယ်တဲ့ငြိမ်ပြီးငြိမ်မှုတော့လိုတယ်ပြီးတော့မှတရားတော်ကိုသင်ကြားတဲ့ပုဂ္ဂိုလ်တရားဒီခဲနေတဲ့ခဲနေတဲ့ပရမတ္ထတရားကိုသိရခြင်းတရားဘောပရမတ္ထတရားဆိုပရမတ္ထတရားဆိုချမ်းမို့စိတ်စတဲ့ယောနိဗ္ဗာန်ဆိုတဲ့ချက်၄ချက်ပဲဒီအချက်၄ချက်ကဒါအခက်ခဲတယ်ဒါတကယ်လို့မသင်လို့ရတဲ့တရားမျိုးမဟုတ်ဘူးခန္ဓာမှာရှာမှတွေ့တဲ့အရာမျိုးဘယ်တက်ကမှမရှိဘူးကမ္ဘာမှာနာမည်ကြီးနေတဲ့ဟာဘတကယ်လို့အောက်ဆိုတကယ်လို့မပါရှာပြီးပရမတ္ထတရားမျိုးဒါပေမဲ့အပြင်မှာမရှိတာရှိတယ်အပြင်မှာရှိမယ်လို့မသိဘူးသင်ထားမှသိတဲ့အရာမျိုးဒါကြောင့်မို့ပရမတ္ထတရားပြီးခက်ခဲတယ်ပြီးတော့သိဖို့လည်းနည်းနည်းတယ်ပရမကနားလည်ဖို့ခက်တယ်ဒုတိယကကျင့်သုံးတဲ့အခါမှာဉာဏ်နဲ့သိဖို့နည်းနည်းတယ်ဘယ်လိုဖြစ်နည်းနည်းတယ်ဆိုရင်ပရမတော့ကျုပ်ကျန်းကြီးမြင်တယ်နောက်ကျတော့ရုပ်ချုပ်ပြီးနဲ့တိဘယ်ကြည့်လဲပရမလူမျိုးပေါ့ပရမလူပေါ့ပရမလူမျိုးဒါတော့ဆင်းနေပြီအခုလူတွေကအနုမြူတော့ပဲသိတာအနုမြူတဲ့အနုမြူအဲ့ဒီအနုမြူလောက်ကိုတွေ့ဖို့တွေဦးဇင်းတယ်လီစကော့မှန်ပြောတဲ့တင်းလေးကိုချက်ပြီးမှမြင်နိုင်တဲ့မှန်ပြောတဲ့ကြည့်ရတာမျိုးအဲ့ဒီကျအစားတရားမှာကသင်နုံးတဲ့မြူမုံတင်းလေးကိုပါမြင်နိုင်တယ်ရာဒါပြီးတော့မှသင်တဲ့ချိန်ကစပြီးတော့ရုပ်တွေဘလို့ပတ်စည်းထားတယ်ဆိုတာကိုသိလာနိုင်တယ်စိတ်တွေဘလို့ဖြစ်တယ်ဆိုတာကိုသိလာနိုင်တယ်စိတ်တွေကဘလို့တွန်းကန်တယ်ယောဂဘလို့လှုပ်ရှားတယ်ပြီးတော့စိတ်တွေရုပ်တွေကဘလို့ပေါင်းပြီးလုပ်တယ်ဆိုတာကိုခက်ခဲနေတဲ့အရာတွေကိုသိကြသိလာရတယ်ပြီးတော့နှစ်ဗုဒ္ဓဝါဒအကြောင်းကိုအပြည့်အစုံနားလည်မယ်တဲ့ဗုဒ္ဓဝါဒအကြောင်းအပြည့်စုံနားလည်မယ်ဒါဆိုရှင်များဒီလိုငယ်လေးတွေတော့ဗုဒ္ဓဝါဒကိုကြာပြီးအခုဆိုအသက်60ရှိနေပါပြီအသက်90ရှိနေပါပြီဒီကိုသိတဲ့အသည့်ကမပြည့်စုံလို့လားလို့မေးလိုက်တယ်ခန္ဓာဉာဏ်ရောက်တဲ့ပဲဒီယုံနာပွဲတဲ့အသည့်မရှိသေးတဲ့၍အဲ့ဒီပုဂ္ဂိုလ်ကိုအပြည့်စုံနားလည်လို့ပြောလို့မရဘူးရုပ်မှလည်းအကြောင်းအကျိုးဆိုရှိသေးတယ်ရုပ်ကိုမြင်နိုင်မှုမြင်မှာအကြောင်းအကျိုးဆက်တာလို့သိတာအဲ့ဒါမျိုးပြည့်စုံနားလည်မှဗုဒ္ဓဝါဒအကြောင်းနားလည်လို့ပြောတာတော့တော်တော်များများလို့ဗုဒ္ဓဝါဒဖြစ်တာပေါ့နော်ဗုဒ္ဓဘာသာစစ်စစ်တော့နည်းတယ်ဦးဇင်းတို့လူငယ်ပြောမယ်ဆိုရင်တော့နည်းနည်းခက်တာပေါ့နော်ဒီရုပ်ကြည့်ဖို့ဒီပါချုပ်ဆရာတို့ပြောနေဆိုတော့ဒါလူလက်ခံတယ်ဒုက္ခမနိုင်ငံမှာကွာတဲ့ဗုဒ္ဓဘာသာစစ်စစ်အပြည့်မှာသဘောတရားကိုနားလည်ပြီးတော့ခန္ဓာဉာဏ်တရားနဲ့ပတ်သက်ပြီးဒီတဲ့ပုဂ္ဂိုလ်စစ်ထုတ်လိုက်မယ်ဆိုရင်900ခံတော့တော့ပဲရှိမယ်တဲ့စဉ်းစားလာကြည့်ဗျာဥစ္စာဗမာနိုင်ငံမှာတို့တန်50ရှိတယ်ဗုဒ္ဓဘာသာကိုယ်ကိုယ်တဲ့ပုဂ္ဂိုလ်တန်20ရှိတယ်ဆို
အဲ့ဒီမှာ900ခန့်လို့ဆိုတော့ဘယ်လောက်များလို့လဲဗျာဘယ်လောက်မှမများဘူးဗုဒ္ဓဘာသာတော့ဖြစ်နေကြတယ်အဲ့တော့ဗုဒ္ဓဘာသာမစစ်ဘူးတဲ့ဗုဒ္ဓဘာသာဖြစ်ပြီးဗုဒ္ဓဘာသာမစစ်ရင်တရားကျင့်တဲ့ပုဂ္ဂိုလ်လည်းစီးပွားရှာတဲ့ပုဂ္ဂိုလ်ပြောရတယ်စီးပွားရှာတဲ့ပုဂ္ဂိုလ်လည်းပဲတရားကျင့်တဲ့ပုဂ္ဂိုလ်ပြောရတယ်တဲ့ဒါပေမဲ့ဗုဒ္ဓဘာသာစစ်သွားရင်စီးပွားရေးသမားဝယ်ဖြစ်ဖြစ်တဲ့ပြီးတော့ဘာသာရေးသမားခေါ်တဲ့တရားသမားဝယ်ဖြစ်ဖြစ်တဲ့မှားရင်ခွင့်တော့တယ်တဲ့မှန်ရင်ချီးကျူးတယ်အခုကမှန်နေတာတောင်မှအပြည့်ပြောနေရတာပြီးမှာပေါ့ social network ခေါ်တဲ့ Facebook ပေါ်မှာတည်နေရတာအဲ့မှာရေးနေကြတာကိုယ်ကတော့ဗုဒ္ဓဘာသာလူတဲ့ပုဂ္ဂိုလ်ဆိုတော့ဗုဒ္ဓဘာသာနဲ့ကပြောတာပေါ့နော်အဲ့မှာပြောနေကြတာဆိုနေရတာ hate speech လို့ခေါ်တာပေါ့နော်လူတွေမုန်းစေလူတွေစိတ်ကိုကွဲပြားခြားနားစေတဲ့အပြောမျိုးကိုပြောနေကြတာဒါကြောင့်ဘေးမှာတရားမှာလေသူပြောပြတာတာတော်လေထူးခြားတယ်ဆိုစကားနဲ့သူပြောတာတာတော်ထူးခြားတာတော်ဘာဆိုလဲကာယကံနဲ့ဝစီတယ်ဘေးမှာတရားတော်နဲ့ပတ်သက်နားလည်တဲ့ပုဂ္ဂိုလ်ကသူရဲ့အလောက်ကံကြီးပေါ့နော်မဟုတ်တာလို့တာနေသွားတယ်ပြီးတော့ဝစီကံမဟုတ်တာပြောတာနေသွားတယ်ကျင့်နေမှတော့ဒီလိုမျိုးပြီးတော့တင်းတက်ပြီးအောင်လည်းတော့မပြီးဘူးဘလောက်ပဲဆရာဝန်ကလူနာကိုစစ်ပြီးတော့ဆေးပြီးလိုက်ဆေးရုံနဲ့လူနာယောဂမပြောက်ဘူးဆေးပေးရုံနဲ့လူနာယောဂမပြောက်ဘူးစစ်တဲ့ဘာယောဂဖြစ်နေပါတယ်ပြီးတော့ဆေးပြီးတဲ့ဒါကိုနေလိုက်စားပါစေစားပါဆိုတဲ့စကားတစ်ခုတည်းနဲ့မလုံလောက်ဘူးစေတဲ့စားပါယောဂနဲ့မတက်တဲ့အစာကိုလည်းမစားပါနဲ့လို့ဆရာဝန်ပြောတဲ့ကမှာစေတဲ့စားတယ်မတက်တဲ့အစာလည်းမစားဘူးဆိုမှဒီလိုယောဂပြောက်မှာဒီတိုင်းမှာပဲဦးဇင်းတို့ဘေးမှာတရားတော်ကိုသင်တဲ့ပုဂ္ဂိုလ်တရားသင်လဲသင်ယူပါကျင့်လဲကျင့်တော့ပါသင်လဲသင်ယူကျင့်လဲကျင့်တော့မှပါလေဒီပုဂ္ဂိုလ်ကသူများတဲ့တာမမယ်ကာယကံတာလောနာပဲဝစီကံတာလောနာပဲဟောအတွေးခေါ်ကြတော့ထူးခြားလာတယ်တဲ့အတွေးအခေါ်ဒီလိုထူးခြားတယ်အဖြစ်တော့တာလောထူးခြားလာတယ်ပညာအကောင်းလာလို့တဲ့ဒါအဘိဓမ္မာတရားတော်ကိုလေ့လာတဲ့ရလာမယ့်အကျိုးပေါ့နော်ဒါကနံပါတ်1ဘုရားဝါဒအကြောင်းအပြည့်စုံနားလည်မယ်တဲ့တော်မင်းများပေါ့နော်ငါတို့ကဘုရားဘာသာဖြစ်ပြီလို့ပြောပြီးတော့ရှင်းနေရတာဘုရားဘာသာဖြစ်ပြီလို့ကျောက်ရောက်တယ်ဒါပေမဲ့မသိတဲ့ရောက်ချင်းမျိုးဆိုတော့မင်းသွားတာကွာအလကားပဲဆိုပြီးတော့ကြရဲခံတဲ့ပြည်နယ်ကျုံတဲ့လေကြဒီနေ့ပဲဘိဓမ္မာတရားကိုသင်တယ်ဘုရားဘာသာဖြစ်တယ်ဒါပေမဲ့မကျင့်ဘူးဆိုရင်မင်းကွာတော့ကြောင်းလည်းဒီလိုပဲပေါ့ပိုက်ဆံရလို့တော့ကြောင်းတာဒါပေမဲ့နွားစီကရလာတဲ့လူကြီးကိုတော့မင်းမတော်တဲ့အတွက်မင်းဒီအေးဆုံးတဲ့ပုဂ္ဂိုလ်တယောက်တော့ဖြစ်မှာမဟုတ်ဘူးလို့ပြောခံတယ်လို့ပေါ့နော်ပိုက်ဆံတော့ရပါရဲ့အပြောတော့ခံရတာမျိုးဖြစ်စီရအဲ့ဒါဘုရားဝါဒကြောင့်ပြီးတော့နားလည်မယ်ပြီးတော့ကုသိုလ်အကုသိုလ်သဘောကိုနားလည်ပြီးမိမိဘဝကိုတောင်းချနိုင်တယ်ဒီကဘုရားပဲဦးဇင်းတို့ဘောတစ်ခုရတဲ့ခါမှာလေကိုယ်ကိုသုံးနေသလားတော့မဟုတ်သူများကိုယ်သုံးနေတာဆိုလူတွေသိကုန်မသိဘူးလူတို့များတော့ကိုယ်ကိုသူများသုံးချနေတာအလုံးချတယ်ပြောလိုက်လို့ဆိုလူတွေထင်တာပေါ့နော်မတရားလုံးပါလို့ထင်တာမဟုတ်ဘူးဗျာဟောအတလေးနည်းနည်းလေးကြည့်လိုက်လို့ဆိုရင်စံတင်ကြတယ်ဘာကြောင့်စံတင်တာလဲလို့မေးကြည့်အလုပ်ရဖို့အတွက်ပတ်စံရဖို့အတွက်ဟုတ်ပြီအဲ့အလုပ်အဲ့ပတ်စံကဘယ်သူအတွက်တော့မေးရင်သူကပြောမှာပေါ့နော်ကျွန်တော်တို့တွေဘာအတွက်သူများတွေ့လုံးမှာပတ်စံရတာကိုတွေ့လို့ပတ်စံရတာမဟုတ်ဘူးသူများတွေ့တော့တော့ပြရတာလည်းအသက်ကြီးလာတဲ့အခါမှာအိမ်တော်ကြတာပေါ့နော်အိမ်တော်ကြပြီဆိုရင်ယောက်ျားကမိန်းမကယောက်ျားအတွက်အမြဲတမ်းယူဆက်ပေးနေရတာကိုတို့ဘုန်းနဲ့ကိုနေဖို့တော့မလွယ်ဘူးအခုကိစ္စကိုတော့ဆိုသေးတယ်နေဘယ်အောင်နေတော့အနေဖုန်းလို့စောက်မှာပေါ့သူ့ကိုတော့ပေးဖို့အတွက်ယူတာမဟုတ်ဘူးလေဘောမှာနားတယောက်နဲ့တယောက်နားလည်ဖို့အတွက်
ယူထားတာအဲ့လိုမရဘူးအဲ့ဒီရောက်တဲ့ကြောင့်လည်းပြောပြအောင်မှာပေါ့ပုံနဲ့တော့တစ်ချက်ဆက်ပေါ်မရဘူးဒါမျိုးလာသေးတယ်ဟုတ်ဆက်ပေါ်တော့ချိန်မြောင်းလားကွာလည်းတော့ message တော့ဘုံမှာပေါ့ကိုယ့်ရဲ့ဘဝကိုသူသုံးချနေတာလေနောက်ထပ်သားရဲ့သမီးရလာပါပြီတဲ့တချို့သားသမီးရတယ်ရလာတဲ့ချိန်ကစားပြီးတော့လေလှုပ်ရှောက်လိုက်တာကိုယ်ပိုင်လောက်တော့မလုံးနိုင်ဘူးသူတို့ဘဝကြည်ဝအောင်ချမ်းသာလုပ်ပေးတယ်ဟုတ်ပြီသားတယောက်အသက်20ကြီးကိုကလုပ်ပြရတယ်ဆိုပါစို့သားတယောက်ပြင်လို့တော့မလဲနှင်းချားလေးကိုဆိုလို့လေကိုယ့်ရဲ့အသက်20မှာမိမယူတဲ့ယောက်ျားယူတဲ့ဆိုပါစို့သူ့ဘဝတစ်ခုကိုကထူထောင်ခဲ့ရတာ20ဆိုကိုယ့်အသက်40လောက်မှာတူတဲ့ပြတာဒါသားတယောက်ပဲရှိလို့10ယောက်များရှိကြည့်နည်းလည်းမထူတော့ဒီလူရဲ့ဘဝကိုပေးစာဖို့တွေ့လူဖြစ်လာတာလားမေးကြည့်ပါတကယ်တော့ပေးစာဖို့တဲ့လူဖြစ်လာတာမဟုတ်ဘူးဒါပေမဲ့လူဖြစ်ပြီးမသိလို့သူတို့ပေးနေရတာပေးစာကလည်းပေးတတ်တာမတူဘူးနော်ပေးတတ်တဲ့ဘဝအဲ့လိုမဟုတ်ဘူးပေးတတ်တဲ့ဘဝ duties and obligations လို့ခေါ်တယ်တာဝန်နဲ့ဝတ္တရားသိပြီးတော့လေလူပြေနတ်ပြေမြမဖြစ်မှဒီနိဗ္ဗာန်ဒီတန်းနေတဲ့ပုဂ္ဂိုလ်မှာအဲ့ဒါကပေးတတ်တယ်လို့ခေါ်တယ်အခုပေးစာနေကြတာလေအသက်40သားပြောရှိတယ်နော်ဒီသားတော့ကိုပြည့်ကြည့်ပုံနေကြဖို့အသက်40ရောက်ပြီဒီသားကနောက်ထပ်မိမတရားယူပြန်ပြီတဲ့မိမယူလိုက်ပြီဆိုတဲ့အချိန်သူအသက်20မှာမိမယူတယ်သူရဲ့သားတရားဖြစ်တယ်ကိုရဲ့မိပေါ်တော့သူ20ထဲတယ်အသက်20ထဲမှာကိုတဲ့ဘယ်လောက်ရှိပါ60သေးဝဲရှိတော့တာပေါ့ဒါဘေးကရှိတဲ့လူတွေကိုခိုင်စားတာတွေပြီးတော့တကူခိုင်ရတယ်ဘာပါသေးဘူးသူရင်သားရင်ပေါ့နော်နံပါတ်1ကိုရဲ့သားကကိုရဲ့ချိန်23နဲ့ပြီးတော့ကိုသားမွေးချတဲ့သူသားကိုမြေးကိုပါကိုအထိတ်တယ်ပဲเนาะ20 40ကုန်ကမှလည်းကိုပဲအခုစေဘချာလည်းကိုလည်းဒီတိုင်းပဲကိုတို့ထင်တာမဟုတ်ဘူးပြအထိတ်တွေတတိကတော့အချိန်မျိုးထွက်သွားမှာကိုတို့ဆိုရင်တတိကိုအလုပ်ဆောင်မှာပေါ့သူတို့အတွက်လုပ်ပေးနေရတာဒါဆိုမိသားစုကြီးလည်းကိုတို့မပါဘူးစီဝါလည်းကိုတို့မပါဘူးလူမျိုးလည်းကိုတို့မပါဘူးသူများတွေကြည့်ပဲကိုသာဘူးဆိုတော့ခဏထားအခုတော့ကုသိုလ်ရေကောင်းတော့မထက်နိုင်ဘူးဘုရားရဲ့ပြီးတော့မှသင်လိုက်တဲ့ချိန်ကဆိုတော့ဒါအကုသိုလ်ပဲဒါကုသိုလ်ပဲကုသိုလ်နားလိုက်တဲ့အခါမှာကုသိုလ်ကိုမြင်များလုပ်ဖြစ်တယ်အကုသိုလ်ကိုနည်းနည်းလုပ်ဖြစ်တယ်အရင်ကလည်းအကုသိုလ်မြင်များလုပ်ဖြစ်တယ်ကုသိုလ်နည်းနည်းလုပ်ဖြစ်တယ်ရောင်းမြင်ပြင်ဖြစ်သွားတယ်အဲ့ဆိုရင်အရင်အကုသိုလ်များပြီးကုသိုလ်နည်းနေရင်ကြာဖို့များတာပေါ့နော်ဒါထုံးနိုင်ပဲလေလူစရိုက်များပြီးတော့လူစရိုက်နဲ့တော့ကြာမှာပေါ့အခုကျတော့ကုသိုလ်များပြီးတော့အကုသိုလ်နည်းသွားတာနဲ့ဒီတိုင်းနဲ့တက်ဖို့များသွားတယ်ကြာဖို့နည်းသွားတယ်ဆိုလိုတာကိုအပြည့်ပြောမယ်လို့အပြည့်ရှာတော့မရှိတော့ဘူးဒါကကုသိုလ်သဘောကိုပြည့်ပြည့်စုံနားလည်ပြီးတော့ကိုဘောကိုသုံးချတယ်အနည်းဆုံးဗျာကုသိုလ်တစ်ခုမရှိဘဲနဲ့ကုသိုလ်တစ်ခုမရဘဲနဲ့နေတဲ့နေကိုမဖြတ်ဘူးဘလို့ပဲသူအလုံးရှုပ်တဲ့ပြောဘလို့ပင်မဲ့တဲ့ပြောကုသိုလ်မလုပ်ဘဲနဲ့ညာအရာမဝင်တော့ဘူးလေဒါဘိဓမ္မာတရားတော်ကိုနာတဲ့ပုဂ္ဂိုလ်တွေရနိုင်တဲ့အကျိုးပေါ့နော်ပြီးတော့နံပါတ်4ခန္ဓာမာဘာအကြောင်းကိုသိပြီခန္ဓာဉာဏ်ရောက်ခန္ဓာဉာဏ်ရောက်တရားကိုသိနိုင်ခြင်းတဲ့ဘေးမှာတရားတော်မှာကြောင့်နဲ့နိုင်ရှိတာကိုခန္ဓာတော့ဘာပါလိမ့်ပေါ့အဲ့လိုမျိုးမသိတဲ့ပုဂ္ဂိုလ်တယောက်ကရိတ္တဝိနကမှာလေးဆရာတော်ပြောတယ်ဒါရုပ်ပါဒါနာမှာဒါရုပ်ပါဒါနာမှာအဲ့ဒီယုံနာနားလည်းပဲနားထဲမှာနားကြီးတော့လေဘယ်လိုမှန်းမသိပဲနဲ့ဟောနေပြီးတော့တဲ့ပုဂ္ဂိုလ်တွေဆရာပြီးတော့တဲ့ပုဂ္ဂိုလ်တွေအများကြီးပဲအော်တမာတိတော့ကြောင်းရမှာပေါ့နော်ဒါပေမဲ့ဉာဏ်ပေါ်မလွယ်ဘူးဒီလိုမျိုးဘေးမှာတဲ့နားကိုတက်ထားတဲ့မဲ့ဆိုရင်ပေါ့နော်ဒါရုပ်ပဲဒါနာပဲလို့တိလိုက်တဲ့အချိန်ကစပြီးတော့ရမှတ်တဲ့ခါမှာလေခန္ဓာ၅ပါးကိုကိုယ်ပြည့်ချမ်းသာပြီးတာလေဆိုပါစို့ဗျာနာနာကျင်နာကြိုက်တာခဲတာကဟောပြနေတဲ့ဒါရုပ်ပဲအဲ့ဒီဟောပြတာကိုနားနဲ့ကျင်နဲ့ကြိုက်တဲ့ခဲတယ်လို့လိုက်ခံစားတာဝေဒနာအဲ့နဲ့လေနားနဲ့နားလို့မှတ်တာကပညာသိတာကဝိညာဉ်ကြောင်းနေတာကသင်္ခါရဟောဒါမျိုးကိုယ်သွားတာလေတော့စဉ်းစားကြည့်တရားမှတ်စရာမလိုပဲနဲ့တင်မယ်တရားကိုမှတ်ပြီးသားဖြစ်နေတာဒီဇမသမားတွေပဲပြီးတော့မာ
မဲ့ဖို့နိဗ္ဗာန်ကိုလင်းမြင်သောမျက်မှောက်ပြုနိုင်တယ်ဒီကတော့လင်းမြင်တော့ပဲဘုရားကိရိယာမှာလေကိရိယာဒီတဲ့နေလို့ရှိရင်တိတ်မထူဘူးသွားတယ်သွားလို့နှင်းနေသွားတာလားမြင်တော့ဘယ်မှမသိဘူးဒါပေမဲ့အဲ့လိုချက်ပြလိုက်တယ်မြင်သွားတယ်ဆိုတာမြင်ရောက်တာပေါ့မြင်ဆိုင်မြင်ဟောတာပေါ့ဒီတိုင်းမှာပဲတဲ့ခန္ဓာ၅ပါးနဲ့ပတ်သက်ပြီးနားလည်တော့တဲ့ပုဂ္ဂိုလ်ကြောင့်ယုံနဲ့ပတ်သက်ပြီးပြောတဲ့ပုဂ္ဂိုလ်ကြီးအပြီးမှတရားတော်ကိုသိပြီးတဲ့နောက်မှာပေါ့နော်ဒီလိုသိလာတဲ့ပုဂ္ဂိုလ်ကြီးကဘယ်ပုံနိဗ္ဗာန်လို့လေလင်းမြင်မောင်းပြုနိုင်တယ်တဲ့ဟောနိဗ္ဗာန်မှာမသိပဲလေဗျာဘယ်လိုလုပ်နိဗ္ဗာန်မျက်မှောက်ပြုနိုင်မှာတော့မိမှာပေါ့မပူနဲ့မျိုးနိဗ္ဗာန်ဆိုတာခန္ဓာနဲ့ဝိတ္တနေရာပဲဟောအဲ့ဆိုလို့ခန္ဓာကြောင့်နားလည်လာတဲ့ပုဂ္ဂိုလ်ကြီးကနိဗ္ဗာန်ကိုလိုမြင်တာပေါ့သိတာပေါ့အဲ့ဆိုလို့အကျိုး၅မျိုးမှာနှစ်ချက်ခွဲလိုက်မယ်ဒါကလောကီဒါကလောကောဒါကသုံးဆယ်ဘုံတော့အပယ်လေးပုံခိုင်းလိုက်အပယ်လေးပုံခိုင်းရင်20နဲ့9ပုံ29ပုံကဘာလဲဆိုရင်လူနန်းမြမလူကတဲ့နာက6မြမက20အော်ကဲနေတဲ့ပရမဏတရားကိုဆိုလို့သိခွင့်ရမယ်ပြီးတော့ဘုရားဝါဒကြောင့်ပြည့်စုံနားလိုက်တော့ကုသသဘောနားလိုက်ပြီးကြိုးစားတဲ့ပုံကိုတယောက်လေးလူနဲ့မြမဖြစ်ခွင့်ရှိတယ်အော်ပြီးတော့ခန္ဓာ၅ပါးကြောင့်သိလာမယ်ပြီးတော့ခန္ဓာ၅ပါးကြောင့်သိတော့မဲ့ကိုနိဗ္ဗာန်ကိုမြင်မှပြုရတဲ့လောကုတ္တရာသူဒီနိဗ္ဗာန်ကိုကြောင်းမယ်တဲ့အဲ့ဒါစနဒီလူနဲ့မြမနိဗ္ဗာန်အချက်၄ချက်ကိုရသွားစေနိုင်တယ်တဲ့အဲ့ဒါဗိဓမာတရားတော်ကိုသင်တဲ့ရလာတဲ့ကျိုးပဲရှင်များရဲ့ဒီလိုလိုဒီအခုပြမှာသင်တာတက်တာကြားနေပါပြီဒါအခုလည်းတက်နေစေပါပဲတစ်ခါမှမများပါဘူးမှန်တာပေါ့ကျင့်မှမကျင့်တာကျင့်ပါသုံးပါကျင့်တဲ့ကြည့်ရတယ်သုံးလည်းသုံးရတယ်ကျင့်မသုံးဘူးနေလည်းပဲမဆွဲဘူးဗျအဲကျင့်ရတယ်သုံးရတယ်ကျင့်သုံးမှမှလည်းဒီပုဂ္ဂိုလ်ကြောင့်ဟာကောင်းတဲ့ကျိုးရမှာပေါ့ဒါဆိုရင်အဘိဓမ္မာတရားတော်ကိုသင်တဲ့ပုဂ္ဂိုလ်တွေကမရမလဲလို့လောကစကားနဲ့မေးလာတဲ့ခါမှာပေါ့နော်အကျိုးရစေနိုင်တယ်ဆိုတော့ပြောနိုင်ပါတယ်အခက်နေတဲ့ပရမဏတရားကိုသိလာမယ်ပြီးတော့နှစ်ဘုရားဝါဒအကြောင်းကိုနားလည်မယ်သုံးကုသမှုသဘောကိုနားလည်ပြီးကိုယ်ဘောကိုသုံးချနိုင်မယ်ဆိုလိုတာကအပက်ကလုံးအောင်ကြောင်းမယ်လူနဲ့ပြန်မှပြောင်းလုပ်မယ်ဘယ်သူမှကိုယ်ကိုအပက်ချလို့မရတယ်လို့ဘယ်သူမှကိုယ်ကိုလူနဲ့ပြန်မှပြောင်းလုပ်ပြီးလို့မရဘူးဒါပေမဲ့အောင်းဝန်းကျင်မကောင်းရင်ဘုရားစကားတဲ့အတဝနာပါလာမကောင်းတဲ့ပုဂ္ဂိုလ်ပေါင်းနေတဲ့ပုဂ္ဂိုလ်တရားကောင်းတဲ့အကြောင်းမရှိဘူးဆိုလိုတာကနေတဲ့ပုဂ္ဂိုလ်နဲ့ပေါင်းရင်မမြင့်ဘူးမြင့်တဲ့ပုဂ္ဂိုလ်နဲ့ပေါင်းမှမနှိမ့်မှာတဲ့အဲဒါဆိုတော့မြင့်ကျင်တဲ့ရင်နေတဲ့ပုဂ္ဂိုလ်မပေါင်းတဲ့ပေါ့အတွေးကောအလောကပြောဆိုနေတဲ့ပုဂ္ဂိုလ်ဒီဘယ်လိုနည်းနဲ့မှပြည့်တဲ့အကြောင်းမရှိဘူးကုသိုလ်အကုသိုလ်ဆိုတဲ့သဘောတရားကိုမှမသိတဲ့ပုဂ္ဂိုလ်တွေကမှပြည့်တဲ့အကြောင်းမရှိဘူးတချို့ပြောပါလိမ့်မယ်များဓာတုအာနာပါဝါစီတဲ့ဥစ္စာပညာအကုန်မြင့်ပါတယ်ဗျာအဲ့ဒီဘုံတော်ကနေကိုမမြင့်ဘူးအဲ့ဒီလိုသူအတွေးကောင်မှမမြင့်တာသူပြောလိုက်မယ်လေစီဝါဆိုလောက်ရတယ်ဘာလို့လဲစီဝါချက်တော့လို့သိရင်စီဝါဆောင်ပါဘူးအာနာဆောင်ပါဘူးဘာလဲပါလဲကုသိုလ်နဲ့အကုသိုလ်ပဲပါတယ်လေအဲ့ဒါကြောင့်ကုသိုလ်ဟာကိုယ်တွဲအသုံးချဖို့တည်တန်းတဲ့အဲ့ဆိုရင်ကိုယ်ကုသိုလ်တဲ့ပုဂ္ဂိုလ်တယောက်ကလူဖြစ်ဖို့လည်းလွယ်တယ်ပြဖို့လည်းလွယ်တယ်ပြမဖြစ်ဖို့လည်းလွယ်တယ်ဟောခန္ဓာ၅ပါးအကြောင်းသိရင်ဘယ်ကိုရောက်ဖို့လွယ်တယ်တဲ့အဲ့ဒါတရားမှတ်တဲ့ပုဂ္ဂိုလ်ကိုသိနေတာပေါ့နော်ဒီလာဝင်တော့မယ်တရားမှတ်တော့မယ်ဆိုတော့ပုဂ္ဂိုလ်တွေနေနေပေါ့နော်ငါတို့ကတော့ဘာမှမသိဘူးနဲ့လုံးမဖြစ်ဘူးဒီမှာလုံးမဖြစ်မှာပေါ့ဒါလည်းဟုတ်တာပဲလေလုံးတစ်ခုလုံးတဲ့ပုဂ္ဂိုလ်ကမသိမနဲ့လုံးနေစက္ကန့်နဲ့လည်းဘာမှမထူဘူးတချို့ပြောရမလားလုံးလည်းလုံးပြရသေးတယ်ပြောလည်းပြောခံသေးတယ်မသိမနဲ့လုံးတော့လုံးတယ်လေတလုံးလုံးတော့ပြောခံတာပေါ့လုံးပြောခံတာမဟုတ်ဘူးလွယ်လို့အပြောခံတာအဲကြောင့်လုံးပါရမ်းလုံးနဲ့တီးပြီးလုံးမလွယ်ဘူးမသိပဲလို့လွယ်နေတာလေအဲ့ဒါလုံးနဲ့လုံးသေးတယ်ပြောလည်းခံသေးတယ်မလုံးပဲနေနေမှာကောင်းတယ်ပေါ့မလုံးပဲနေလေးပို့စိုးလေးပဲလုံးတဲ့တခုရတယ်ဝိရိယကျုပ်မသိတော့မရဘူးပေါ့နော်လုံးတဲ့အတွက်အကျိုးတစ်ခုသိရင်အကျိုးတစ်ခုတစ်ခုရတယ်ဒီနေ့ထိုင်ကြည့်ဝိရိယကျုပ်လည်းမရဘူးပြီးတော့သိတဲ့ကျိုးလည်းမရဘူးတဲ့
အဲ့ကြောင့်ဘေးမှာတရားတော်ကိုနာကြားပြီးတဲ့အချိန်ကစပြီးတော့လောက်ကြပါပြီးပြီးမှလောက်ပါဟုတ်ပြီနော်လောကီလောက်ဖို့အကျိုးအားလုံးကိုရစေနိုင်တာအဘိဓမ္မာပဲတဲ့ဟုတ်ပြီအဲ့အဘိဓမ္မာကဘာတွေလဲဆိုတာဦးဇင်းတို့ခုနပြောခဲ့ပြီးအခုပြန်ပြောပြီးမယ်အဘိဓမ္မာနဲ့ပြမတ်ကိုခွဲမယ်ပြီးမှဦးဇင်းတို့ဘိဓမ္မာမှာပါတဲ့သဘောတရားလေးတွေကိုဦးဇင်းတို့အသေးစိတ်သင်ပြီးသွားမယ်ပေါ့နော်ဒီနေ့ကတော့ဦးဇင်းတို့အစားဆုံးပြန်တင်ရတာမဟုတ်ဘူးနည်းနည်းအချိန်ကြာလိုက်မယ်ဒါပေမဲ့မနေ့ကနဲ့ဆိုင်တော့အများကြီး straight ပဲဖြစ်သွားပြောမှာပေါ့နော်ကဲခက်မှုလေးတွေပြည့်ရောလာတာပါပဲအော်အဲ့ဒါရင်အဘိဓမ္မာနဲ့ပြမတ်တူသလားမတူဘူးလားဆိုကြည့်ရအောင်အဘိဓမ္မာသာထူးရတဲ့သဘောယောလေးနိဗ္ဗာန်ငါပြည့်ညင်ဒါဦးဇင်းတို့နားမှာကြည့်ပါဆိုရင်စိတ်ဆိုတာဖြစ်လာတယ်စေတသိက်ကတွန်းတယ်ယောကလှုပ်တယ်သုံးဖို့လုပ်တယ်ရုပ်ကိုဦးဇင်းတို့မြင်ရတယ်စိတ်စေတသိက်ကိုဦးဇင်းတို့မြင်ရဘူးစိတ်ကဖြစ်လာတယ်ဆိုတော့သွားခြင်းစိတ်ပေါ်လာတယ်ဒါသွားခြင်းစိတ်ပေါ်တယ်မသွားဘူးနော်သွားခြင်းစိတ်ပေါ်တယ်သွားခြင်းစိတ်ပေါ်တာဆိုတော့ဘာလို့လဲထားတယ်တုံးတင်လိုက်တာဒါပဲစေတသိက်ပဲအဲ့ဒါတုံးတင်တာဦးဇင်းတို့မြင်ရတာကရုပ်ဘာဖြစ်လို့လှုပ်လာအခုဦးဇင်းတို့လှုပ်ပြနေတယ်ဘာဖြစ်လို့လဲဆိုရင်စိတ်စေတသိက်ရုပ်ရဲ့သဘောကိုနားလည်စေခြင်းလို့ဒီလိုမျိုးလှုပ်ခြင်းစိတ်ပဲရှိပဲနဲ့လှုပ်လို့မရဘူးလှုပ်ခြင်းစိတ်နံပါတ်1ပေါ်အဲ့စိတ်ပဲအဲ့ဒါလှုပ်အောင်ဦးဇင်းတို့တွန်းပြရတယ်တွန်းပြီးတော့ပါလေစေတသိက်လှုပ်လာတာကရုပ်ဒါပေမဲ့ဦးဇင်းတို့စိတ်စေတသိက်အားနေရင်တွန်းတိုင်းမလှုပ်တော့ဘူးအပိုးရပွားတွေပိုးပွားရထားပါကိုအသက်ကြီးလာရင်လေပြောရမလားငယ်တော့လည်းမတူတော့ဘူးပွားတိုင်းမပါတော့ဘူးလေးလာတာအဲ့ဒါချမ်းဖို့ကိုစိတ်သိမ်းပါလေကာယလဝုဒ္ဓစေတလဝုဒ္ဓကာယမုဒ္ဒစေတမုဒ္ဒကာယကမြေတာစေတကမြေတာလာပါလိမ့်မယ်ဆိုအကုန်သင်ပေးမယ်သူမှနုညံမှုတွေပြောပြမှုတွေပေါ်ပေါက်မှုတွေမရှိတော့တဲ့အတွက်ယုတ်ကြီးကလေးသွားတာတကယ်ရုပ်ကဒီရုပ်ပဲလေဥစဉ်ငယ်လေးတဲ့ဒီရုပ်ပဲငယ်တော့ရုပ်ကနည်းနည်းလေးလေးလေးမှာအသားပြည့်နေတာဟုတ်အသက်ကြီးရင်အသားမပြည့်တော့ဘူးလေအသားမရှိတဲ့အပြင်ပါပဲလေအယုံနာကက်နေတဲ့အသားနေသွားတာလေတကယ်တော့ပို့လာမှာပေါ့ဒါမှမပေါ့ဘူးဘာဖြစ်လို့မပို့လာလဲဆိုရင်ဒီမှာတွန်းအားနေသွားရင်ဘလောက်ပဲရုပ်တွေပေါ့မလှုပ်တော့ဘူးအဲဒါအသက်ကြီးပြီဆိုရင်အဲ့ဘဝလဲနေလို့ပို့တွေ့မှာပေါ့သူ့မိကြီးအဖိုးရဲ့အဖွားရဲ့မထားခြင်းဘူးလားလို့မေးထားခြင်းတာပေါ့အဲ့ဒါနဲ့ရုပ်ကလေးလို့လားရုပ်ကလေးတာမဟုတ်ဘူးအဲ့ဒီလေးတရားကိုတွန်းနေစတဲ့အားမရှိတော့ဘူးအဲ့ဒါကြောင့်မသွားနိုင်ဘူးအဲ့ဒါကြောင့်နေတော့ဆိုပြီးတယ်လှစ်ကနေပဲအသက်ကြီးတော့ဘာဖြစ်လဲမပြေးနိုင်တော့ဘူးအဲ့ဒါနောက်ဆုံးပါပဲစိတ်သွားတိုင်းကိုမပါတော့ဘူးတဲ့မဟုတ်ဘူးစိတ်ကပါတယ်တွန်းအားမရှိတာအဲ့ဒါစေတသိက်အားကျော်ပါအဲ့ဒါစေတသိက်ဥစ္စာသိရင်ပေါ်လာပါလိမ့်မယ်ဆိုတော့တလားကျော်လောက်သိရင်တော့စေတသိက်ပြီးအဲ့ဒီများဒီလိုပါလားလှုပ်ရှားမှုတစ်ခုမှာဘာတွေပေါင်းလဲဆိုသိသွားတယ်အဲ့ဒါသူများတော့မသိဘူးပေါ့နော်ဥစဉ်တော့ကျင့်တတ်တယ်ဗျာဘုရားရဲ့တရားတော်ထဲမှာအကျဉ်းဆုံးတရားတော်ကအဘိဓမ္မာပဲဘာဖြစ်လို့ဆိုတော့ကိုเจ้าကိုပြောပြနေလို့ခက်တာလူတော်တော်များများသူများကြောင့်ဒါသိတယ်ကိုเจ้าကမသိဘူးဥစဉ်တော့လေမြင်လေးကျဲဖို့ပါတရားမို့ပါမျက်စိကနှလုံးရှိတယ်မျက်စိနှလုံးရှိတာအမှားအမှန်ကိုခွဲခြားဖို့ပဲမျက်မြင်ဖို့မျက်စိကနှလုံးရှိရတာပြီးတော့နားလည်းနှစ်ဘက်ရှိတယ်ဗျာနားနှစ်ဘက်ကမြင်များနားထောင်ဖို့နှာခေါင်းနဲ့ဒီတိုင်းပဲနှစ်ပေါက်ရှိတယ်မြန်မြန်ရှူအဲ့ဒါမှအစုပ်အားကောင်းပြီးတော့အသက်ရှည်မှလေဒီမှာမြန်မြန်ကြားတဲ့အတွက်မြန်မြန်ကျင့်လို့ရတယ်လေမြန်မြန်မြင်တဲ့အတွက်မြန်မြန်ရှောင်လို့ရတယ်လေနောက်ဇက်ကဘာလဲပါတယ်ဗျမြန်မြန်စားဖို့မဟုတ်ဘူးနော်နည်းနည်းပြောဖို့တဲ့အတိများလာတဲ့ပုဂ္ဂိုလ်ပြောကအလုပ်ကိုသိပြီးမလုပ်ရဘူးအလုပ်ဆိုတာရုပ်ကိုမြန်မြန်မသုံးရဘူးနိဗ္ဗာန်ဆိုတာရုပ်နာမရှိတာနိဗ္ဗာန်တဲ့အဲ့ဒါဆိုကြည့်မယ်စေတသိက်ဒါကနာဘာလို့လဲတိတတ်တဲ့သဘော
တရားမှန်တဲ့ပုဂ္ဂိုလ်တွေပေါ့နော်အခုလည်းသိအောင်လို့ပြီးတော့ယောဂတော်ဆိုတော့ဘာလို့မသိတတ်တဲ့သဘောမသိတတ်တဲ့သဘောနိဗ္ဗာန်ကယုံနာမရှိတဲ့သဘောယုံနာမရှိတဲ့သဘောပညာဆိုတာနာမည်ပြီးတဲ့သဘောရှိခြင်းလည်းရှိမယ်မရှိခြင်းလည်းမရှိဘူးဆိုပါစို့ဗျာမရှိဘူးဆိုတဲ့အရာကိုကျင့်ကြံဖတ်မှနာမည်ပြီးတာမရှိပါဘူးဘာလို့နာမည်ပြီးတာဟုတ်မရှိဘူးလေခက်တာအဲ့မရှိဘူးဆိုတာကိုမသိမှဆိုတော့နာမည်တက်ပြီးတော့မရှိဘူးတဲ့ပြန်ကြည့်နာမည်ပြီးအောင်လည်းပဲဘာတော့မရှိဘူးသိတဲ့သဘောကစိတ်စတဲ့ဒါဘာဟောနံလို့ခေါ်ပြီးတော့မသိတဲ့သဘောကယောအဲ့ဒါဆိုလို့မှာဘာရှိတယ်ဆိုကြည့်ဒီမှာရှိတာကစိတ်စတဲ့ယောရှိတယ်အဲ့တော့သိတဲ့ဒီမှာနာလဲနာတတ်တယ်အဲ့ဒါဘာဖြစ်လို့လဲစိတ်စတဲ့ကသိတတ်တယ်ပြီးတော့ယောကနားလည်းပဲနာမှန်သိတယ်ကြားမှန်သိတယ်မြင်မှန်သိတယ်တဲ့မြင်တာကယောသိတာကနာဟောဦးဇင်းတို့အခုဦးဇင်းတင်နေတာအကြောင်းပါတယ်အခုဘယ်ပုံရှိလဲအခုဦးဇင်းတို့ခုလေအတန်ထွက်တယ်ဒီတော့အတန်ထွက်လူစင်တော်နာနေတော့ပြီဟောဒီယောဂီကဘာမှပြောဘူးဗျာနားလည်းမပြောဘာဖြစ်လို့သိတတ်တဲ့သဘောမရှိခံရတဲ့သဘောမရှိဘူးမယုံရင်တွန်းလိုက်ဒါနဲ့ခေါ်လိုက်အာဤမအော်ဘူးဘာဖြစ်လို့မသိတတ်တဲ့သဘောရှိတယ်လို့အဲ့တော့ရုံးမှန်သိတတ်ဘူးတဲ့ဒါပြင်မဲ့ဦးတော်ကတက်ရှိနေတဲ့မဲ့ကွာသွားတယ်တက်ရှိဆိုရင်ယုံနံတွဲရဲ့တက်မဲ့ဆိုယုံသိတယ်အဲ့ဆိုရင်ယုံနံတွဲတဲ့သဘောကကံရဲ့စိတ်ရဲ့ဥဒွေအာရရဲ့အချက်၄ချက်ပေါင်းထားမှအသက်ရှင်တာဒါမဲ့တက်မဲ့သိတတ်ပြီးတစ်ပင်လို့ပေါ့နော်သူကတော့ဥဒ္ဒဇာလို့ခေါ်တယ်လေတဲ့တိုင်းမှာမြေတဲ့ရှိမှာရေတဲ့ရှိမှာအဲ့ဒါတစ်ပင်ရှင်းတာအဲ့ဒါကြတော့ပါလေဥဒ္ဒဇာယုတ်ဥဒ္ဒဇာပြည့်တဲ့ယုတ်ဒါပေမဲ့ no more feeling ဘယ်လုံးမှခံစားချက်မရှိဘူးကြတဲ့ချိန်တစ်ပင်ကိုခေါက်ကြတဲ့ချိန်တစ်ပင်ကိုနှုတ်အာဤနိုင်တာငါ့ကိုမတို့ပါနဲ့ငါ့ကိုဒုက္ခကိုပြီးပါနဲ့ဘယ်တော့မှပြောဘာဖြစ်လို့သိတတ်တဲ့သဘောမရှိလို့တဲ့ဟောအဲ့ဒါဆိုတော့မှကြည့်လိုက်မှဆိုရင်ဦးဇင်းတို့တက်ရှိဖြစ်တဲ့အတွက်စိတ်စရတဲ့ယုတ်ဆိုတဲ့သုံးခုရှိတယ်အဲ့ဒီစိတ်စရတဲ့ယုတ်သုံးခုရှိတဲ့ပုံကိုဘာဟောအခုဦးဇင်းတို့လူလို့ပေါ်တယ်တကယ်တော့ဗျာခွေလည်းပဲစိတ်စရတဲ့ယုတ်ရှိတာပဲလူလည်းပဲစိတ်စရတဲ့ယုတ်ရှိတာပဲပြီးတော့နတ်လည်းပဲစိတ်စရတဲ့ယုတ်ရှိတာပဲပြမလည်းပဲစိတ်စရတဲ့ယုတ်ရှိတာပဲစိတ်စရတဲ့ယုတ်သုံးခုစလုံးရှိတဲ့ပုံကိုရင်တူလို့ဘာဖြစ်လို့လူလို့ခေါ်တာလဲဆိုရင်ဒါနာမည်ပေးလိုက်တာစိတ်တဲ့ရုပ်ပါဒနဲ့တူတူပွားတယ်ဒါပေမဲ့တဲ့အတိမတူတဲ့အတွက်လူတဲ့တကိုးရှိတဲ့အတွက်နဲ့တဲ့ကြောပါစာအိတ်တာမို့လို့ခွေးတဲ့စိတ်တဲ့ရုပ်ရှိအောင်နဲ့လူထူးခြားပြောင်းမဖြစ်ဘူးဒါစိတ်တဲ့ကိုနားလည်ပြီးကုသိုလ်လုံးနေမှထူးခြားတဲ့ပုံတွေကဖြစ်တာအဲ့ဒါပြီးမှသဘောအမှားဟိုရယ်စိတ်ရယ်စိတ်တဲ့ရယ်ရုပ်ရယ်နေလိုက်ပြင်းရဲဆိုတော့ငါးခုရှိတဲ့ဘုံစလုံးမှာရှိတာကစိတ်ရှိတယ်စိတ်ရှိတယ်ရုပ်ရှိတယ်မူရင်းအဲ့ဒီစိတ်တဲ့ရုပ်ချမ်းမှကမသွားတာကလူနဲ့ဒါဆိုတော့မှာဘယ်မှာကြည့်မစရင်ဘယ်မှာလေးခုရှိတယ်စိတ်တဲ့ရုပ်ပညာရှိတယ်ဒါပေမဲ့အဲ့ဒါမှမရှိဘူးဒါဆိုတော့ပရမတ်တဘောတရားကိုကြည့်မယ်ပရမတ်ဆိုတော့ဖောင်းမပြင်းမှန်ကန်တဲ့ဘောလို့ခေါ်တယ်အဲ့ဒါဆိုတော့ကြည့်အောင်ပရမတ်တရား၄ပါးရှိတယ်ပညာနဲ့ပရမတ်ကိုပွက်လိုက်မှာပေါ့နော်စေစရတဲ့ယောနိဗ္ဗာန်ကပရမတ်နဲ့နံပါတ်5ပညာကပညာတဲ့ဒါတော့ပညာပရမတ်ဆိုတာမှန်ကန်တာမှန်ကန်တယ်ကြောင်းလည်းမဟုတ်မရှိဦးဇင်းစိတ်ကြီးအောင်ဦးဇင်းမှာစိတ်ကျမှလေလောဘအမှုစိတ်ပေါ့နော်လူကျင်တဲ့စိတ်တွေရှိတယ်ဦးဇင်းပဲလူကျင်တာမဟုတ်ဘူးလေလူမှန်လူကျင်တာပဲခွေးမှန်လည်းလူကျင်တာပဲဒါပေမဲ့ကံမတူဘူးဆိုပါလို့ဗျာခွေးလူကျင်တာတဲ့မျိုးလူကျင်တာတဲ့မျိုးရုပ်ကိုလူကျင်တာရင်တော့မတူဘူးပေါ့ဒါပေမဲ့စိတ်ကိုကြည့်လိုက်လေလူကျင်တဲ့ရင်တူတူပဲဦးဇင်းတို့ကျတော့ပါပဲကြက်သားကိုစားကျင်တယ်ပေါ့ခွေးကျတော့ကျဲရွစားကျင်တာပဲလေစားကျင်တာရင်တူတူပဲလေဗျာ
ai mà tôi can lại quy mô chơi vui đấy bỏ lu mô đồ ta ra đấy bỏ đã can chi đồ là đi tại vì mình sa gì na chơi chủ bị đồ lo vào chơi chủ đấy cho nên mình chịu ăn mà cái này quy mà đi lo vào chủ đấy chỉ là này đi là qua vào quy mà đi lo vào chủ mà đi lo vào chủ đấy chỉ là đi là qua vào bao nhiêu đi thế này đi đấy mà thế này chỉ đấy em lo vào vậy cái nó sẽ đấy lo vào chỉ là bao gồm này lo vào chỉ là ăn gì đó là mình đi số bao nhiêu nhà有些基金呢，有些基金呢，多嘛不，多什么，多哪边的？但是老百姓为什么这边三斤的3、7的多哪边的？其他里面多多了，哎呀，中南半是的，中南不是个路嘛嘞，路线呢，哎呀，7的呢，风的路，你那老的哩，爸爸老的，为什么下那边的？但老那边的老的边好哦。最近呢，这边不，都是啥来多少嘛问题，大家不老板讲的不没事的路的，比如说的中间路上的讲的不没事路的，那做嘛呢？就那这边，就那讲的没事路，讲的没事路，好边的不路的，好边的路吧没事路的，别人地方那边路，别人 A 路，别人 B 路，不来 A 来，那就说讲的没事路的，别人那个的。咱们今年看看下爸爸喏，有的好边的这个是的，不然那个没好边的这个是的，不然没好边的那个那这是的，好边比那个那个有，打到挂牌，好边那个那个阿布A，讲的呢，咱们阿布呗，A呗，咱们讲的呢的，讲的比较那个那个。有的好边比慢干的这个，难的没好没边慢干的这个，哦，你们那表现多少呀？老我没好没边慢干的这个是谁的？哦，那就是说，看到嘛，我喏，谁是的有东西的？你们看来那个，阿拉你刚才没去过的，阿拉把好，不然就好的，哦，一年叫做讲来的呀。အမေတယောက်ထက်မှနာမည်မနေဘူးကိုပြထားတာမဟုတ်ဘူးသဘာဝပြထားတာအဲ့ဒီအမေကယောက်ျားရပြီဆိုရင်အိမ်ထောင်သေးယောက်ျားမရခင်အပြိုတော်မှနာမည်မျိုးနဲ့တကယ်ကြီးခေါ်တာနာမည်တစ်မျိုးတချို့တစ်ချက်မှာဘုဆိုမှာမဆာဘူးလို့ခေါ်ကြတာပဲလေဒီလိုမြင်းလေးတွေဘုဆိုမှာမဆာဘူးပဲပုံတယ်ဒီလိုတယောက်ကိုပဲနာမည်မျိုးရောက်တဲ့ခါမှာသူဒီရာရှိဖြစ်မဲ့ဆိုရင်သူ့ကိုဘုဆိုမှာမဆာဘူးလို့မဒီလို့ခေါ်လို့မရတော့ဘူးမွေးနာမည်ကိုပေါ်ပြရတယ်။သို့မဟုတ်အရာရှိနာမည်ကိုပေါ်ပြရတာမျိုး။ဒါကြောင့်ပညာဆိုအမြဲတမ်းတောင်းနေပါလေတဲ့။အမြဲတမ်းမှန်ကန်တဲ့သဘောတည်းမှာပညာမပါပါဘူးတဲ့။အပေါင်းမပြန်မှန်ကန်တဲ့သဘောတည်းစိတ်နေပဲ။ဟောက်ပြန်ပြီးမှန်ကန်တာတော့ယောဒါမဲ့သူအပေါင်းပြလိုက်တယ်မပေါင်းမပြန်မှန်ကန်တဲ့သဘောတည်းပရမတ်တဲ့ပရမတ်လည်းကိုကြည့်တယ်စိတ်စတဲ့ယောနေပဲစိတ်စတဲ့ကမပေါင်းမပြန်မှန်ကန်တယ်လို့နိဗ္ဗာန်လည်းမပေါင်းမပြန်မှန်ကန်တဲ့ယုတ်ဒီဟောပြန်ပြီးမှန်ကန်တဲ့အတွက်ဉာဏ်ရလိုက်ပြီးတော့ပရမတ်လို့သူကသုံးပါးဉာဏ်ဒီမဖောက်ပြန်ဘူးဒါပေမဲ့မမှန်ကန်ဘူးဉာဏ်ဖောက်ပြန်လို့မရှိဘူးဒါပေမဲ့မှန်ကန်ဘူးလုံးဝမရှိဘူးမြေနဲ့ပြောင်းလဲနေတယ်ဆိုတော့ရန်ကုန်တိုင်းဗမာမရှာလို့မရဘူးအဲကြောင့်သူကမြို့နယ်လိုက်ဗာမြို့နယ်အဲ့မြို့နယ်ပေါင်းလာတာကိုရန်ကုန်တကယ်တော့ရှိတာလည်းမဟုတ်မရှိတာကိုဟုတ်လို့ပြီးနာမည်ပေးရုံကပြင်ရမယ်တဲ့ဒါဆိုရင်စဉ်းစားကြည့်ဦးဇင်းတို့မရှိတဲ့အရာတော့လိုက်တဲ့ပုဂ္ဂိုလ်တရားရှိလာတဲ့အကြောင်းမရှိဘူးတဲ့ဆိုတော့သာသမီဇနီးမြတ်ပစ္စည်းဥစ္စာသာသမီဇနီးပြီးတော့ယောက်ျားပြီးတော့ဥစ္စာသားဆိုတာမရှိဘူးသမီးဆိုတာမရှိဘူး just name it နာမည်ပေးထားတာလေယောက်ျားလေးကိုပေါ့သားပဲမိန်းကလေးကိုသမီးတဲ့ယောက်ျားရရင်ဇနီးမိန်းမရရင်ယောက်ျားအဲ့လိုပြောတာကိုပြီးတော့စီဝဥစ္စာအဲ့ဒါအားလုံးဒီရှိတာမဟုတ်ဘူးမရှိတာကိုနာမည်ပေးထားတာဒါပေမဲ့လူတွေရဲ့သဘောကရှိတဲ့စိတ်စတဲ့ရုပ်နိဗ္ဗာန်ကိုမရှာဘူးမရှိတဲ့ဉာဏ်ကိုရှာတဲ့အတွက်
ဘယ်တော့မှမပြောအသက်သာတည်သွားတယ်အဲ့ပုဂ္ဂိုလ်ပြည့်တယ်တော့မရှိဘူးဒီစပုပ္ပတိမင်းချုပ်ခန်းတော့ကြောက်မှာပေါ့နော်စပုပ္ပတိမင်းရာကြီးသူကတရားမင်း38လောက်သက်ရှိတဲ့ပုဂ္ဂိုလ်ပဲသူကလေတရားပြည့်လုံးတဲ့ပုဂ္ဂိုလ်တရားမို့လို့တဲ့နတ်ပြည်ကိုခေါ်ပြီးတော့ပေါ့နော်နတ်တွေကသူ့ကိုကိုယ်ဝဲတယ်အော်တရားပြည့်တဲ့လူကြီးပေါ့လေတရားမင်း20 30 40စသည်ဖြစ်ပေါ့တပြည့်ပြည့်နဲ့နှစ်ကြာလာတယ်တဲ့တရားမင်း30 60မြောက်ရတဲ့အခါမှာပေါ့နော်အားမရဘူးလေတော်ရင်သာနတ်ပြည်မှာတဝက်ကိုသူပဲပိုင်ရတယ်သူကတဝက်တရားတဝက်ငါတဝက်တော့မပိုင်နိုင်ဘူးအကုန်ပိုင်နေတာအော်တရားလောက်ကြံမယ်ပေါ့လေလောက်ကြံမယ်ဆိုတဲ့စိတ်နဲ့ကျူစားတော့လေနတ်တွေကလူသက်လို့မသေးဘူးလေဗျာလူနဲ့တရိစ္ဆာန်ကိုသာလူသက်လို့သေးတာမျိုးအဲဒါကြောင့်နတ်တွေလူသက်လို့မသေးဘူးဟောဒီလိုမျိုးကုကျင်းတရားမကောင်းတော့တဲ့လူကိုပြန်ပို့လိုက်တယ်သူဒီစီဝါဥစ္စာပဲလေချမ်းသာမှုအဲ့ဒါနဲ့လူမျိုးပြန်ရောက်ပေါ်လေ30-40မြောက်တရားကိုပြန်ပို့လိုက်ရတာလူမျိုးအဲ့ဒါနဲ့သူရဲ့သားကိုခေါ်ပြီးတော့သားငါမှတ်တမ်းလေးရေးတာလောဘရဲ့အလိုကိုဖြည့်လို့မပြည့်နိုင်ဘူးဆိုတာကိုလူတွေသိစေချင်တယ်တဲ့ငါဆိုတဲ့ဘင်းတစ်ပါးတည်တဲ့လောဘကြီးလွန်းတဲ့လောဘကိုဖြည့်လွန်းတဲ့အတွက်မပြည့်နိုင်လို့သေသွားပါတဲ့ဆိုတဲ့အကြောင်းရေးထားသမ်းပါတဲ့။ဥစ္စာစီဝါဆိုတာကရှိတာမဟုတ်မရှိတာပြညာသတ်မှတ်ထားတာမရှိတာကိုတက်တာပြီးရှာနေဖို့အသက်သာသိမယ်ဘယ်တော့မှတွေ့မှာမဟုတ်ဘူးဘာဖြစ်လို့မတွေ့ရလဲမရှိလို့ပေါ့အဲ့ဒါမို့ဒီလိုအရှိချမ်းသာနဲ့အတိချမ်းသာပွာတယ်အဲ့မှာသုံးတာကဝိရိယဒုက္ခနဲ့တန်တိဒုက္ခပေါ့နော်ဝိရိယဒုက္ခဆိုတာလှုပ်ရှားပြီးမှခံစားတဲ့ချမ်းသာမျိုးအစစားရတဲ့ဘိုက်ဝါမှုလေးစိတ်ချမ်းသာလိုက်တာဝါမျိုးပြီးမှချမ်းသာတဲ့ချမ်းသာမျိုးဝါမျိုးတာအမြင်နဲ့ပြောအောင်ပေါ့နော်အဲ့စားရရအောင်အလုပ်သွားတယ်ပိုက်ဆံရတယ်အဲ့ပိုက်ဆံနဲ့ဝယ်ရတယ်ဝယ်ပြီးချဲရတယ်ဒီလိုလှုပ်ရှားပြီးမှချမ်းသာတယ်လို့ပြောတာကိုဝိရိယဒုက္ခလို့ပြောသုံးတယ်တဏှိဒုက္ခကျတော့လှုပ်ရှားပဲနဲ့အတိနဲ့ငြိမ်းချမ်းတာကိုပြောတာပစ္စည်းဥစ္စာဆိုရှိမှမရှိပဲနဲ့ပြညာလေးကလူတွေသမတ်ချက်ပိုက်ဆံတွေတိုင်းတွေတစ်ဆက်တရားတစ်ထောင်စရသမတ်ထားတာလေဒီသမတ်ချက်ကိုလည်းပြညာတော့လက်တွေတွေအဲ့ပုဂ္ဂိုလ်တွေကမြင်ချင်ကိုတော့မှညမှာမဟုတ်ဘူးတဲ့အသက်သာတည်သွားမယ်တဲ့ပြေဝမှုဘယ်တော့မှညနိုင်မှာမဟုတ်ဘူးတဲ့အဲကြောင့်ကိုယ်လေးတစ်ခါတော့ပေါ့နော်အခုလူဘွားလေးတစ်ခါတော့ရတယ်ရင်းကလည်းရခဲ့ဘူးမှာပါဒါပေမဲ့တော်တော်တွေ့ရင်မှတွေ့မှာပေါ့နော်အခုလိုမျိုးတော်တော်နဲ့တွေ့ကြုံနေတယ်အပြီးမှတရားကိုလည်းနာကြားတရားကိုရတဲ့ကာလမှာပေါ့နော်အရှိကိုလည်းရှာပါမရှိတာလည်းရှာပါအရှိရှာတာအတိနဲ့ရှာရတယ်အဲစိတ်စေတဲ့ရုပ်ကိုရှာရတယ်စိတ်စေတဲ့ရုပ်ကယုံနံလေအဲ့ဒါယုံနံကိုဘာလဲရှာအတိနဲ့ရှာရတယ်ယုံနံကိုအတိနဲ့ရှာတဲ့ပုဂ္ဂိုလ်တရားတန်တိဒုက္ခခေါ်တဲ့မလှုပ်နဲ့ငြိမ်တဲ့ချမ်းသာကိုရမယ်တဲ့ပြီးတော့အရှိကိုလည်းရှာပါဒါပြည့်ရင်အရှိဆိုတာတကယ်ရှိတာမဟုတ်ဘူးလူတမန်တော်တာကိုအဲ့ဒီအရှိကိုရှာတာလဲဆိုတော့လူရတဲ့မှာလေလူရဝင်ဖို့အတွက်အဲ့ဆံမရှိလူကအဖက်မလုပ်ဘူးဗျလူဝမ်းမှာပိဿံမရှိရင်အဖက်မလုပ်တဲ့အတွက်အရှိကိုရှာရတယ်သံဃာမှာအသိမပါရင်ကံကအဖက်မလုပ်အပက်ခြားတတ်တာဖြစ်တဲ့အတွက်အသိကိုလည်းရှာရတယ်ဒါကြောင့်မို့သံဃာဖြစ်သွားခြင်းနဲ့အသိနဲ့အရှိကိုရှာပါတဲ့ပြီးတော့ဘဝမှာအစဉ်ပြည့်ပြည့်နဲ့လူချင်းချင်းခံပြီးတော့လှုပ်ရှင်တာလှုပ်ဖို့ပြီးတော့ကုသိုလ်မြတ်လုပ်ဖို့ဆိုရင်မရှိတာကိုလည်းရှာပါတယ်မရှိတာကပြဉ္ဉံရှိတာကပရမတ်ဒါဆိုလို့အခုဒီနေ့သင်လိုက်တာပေါ့နော်အဘိဓမ္မာတရားကိုသင်တာကအဘိဓမ္မာသင်၅ခုရှိပါတယ်စေစေတေယောနိဗ္ဗာန်ပြဉ္ဉံ၅ခုပရမတ်က၄ခုစေစေတေယောနိဗ္ဗာန်ပရမတ်ဒါဆိုလို့မရှိတာပရမတ်နဲ့ကြည့်မယ်ဆိုရင်၃ရှိမယ်စေစေတေယောရှိမယ်ဘိဓမ္မာနဲ့ကြည့်မယ်ဆိုရင်စေစေတေယောပြဉ္ဉံရှိမယ်ဥစ္စာမှာမရှိတာတော့နိဗ္ဗာန်ပဲစိတ်ဆိုတာဘာလို့သဘောလို့ဆိုရင်ဖြစ်လာတဲ့သဘောမျက်စိရှိတော့မြင်ရင်စိတ်ဖြစ်လာတယ်နားရှိတော့ကြားခြင်းစိတ်ဖြစ်လာတယ်ဘလို့ပဲမျက်စိကန်းနေပြီစေသူများမြင်တယ်လို့ပြောတာကြားတာနဲ့သူမှမြင်ခြင်းစိတ်ကဖြစ်တယ်ဒါပေမဲ့မြင်ခြင်းစိတ်တော့ဖြစ်တယ်ပေါ့နော်မြင်လို့
မရဒါမှမဟုတ်ဘယ်ကောင်းလဲဖြစ်လာတဲ့အရာကိုဖြစ်အောင်လုပ်လို့လည်းမြင်တယ်ဒါဆိုရင်မြင်ခြင်းနဲ့မြင်အောင်လုပ်တယ်မြင်တယ်ကြားခြင်းနဲ့ကြားလို့တယ်ကြားတယ်အနံ့ရခြင်းနဲ့ရအောင်လုပ်တယ်ရတယ်စားခြင်းနဲ့စားအောင်လုပ်တယ်စားတယ်သွားခြင်းနဲ့သွားအောင်လုပ်တယ်သွားတယ်အိတ်ခြင်းနဲ့အဲ့အောင်လုပ်တယ်အဲ့ရဒါသုံးခုစိတ်စေတရုပ်စိတ်စေတရုပ်အဲ့ဒါစိတ်စေတရုပ်ဆိုတာသူကြောင့်ပြောပါလေငါကြောင့်ပြောတာလေအော်နေတဲ့ငါရှင်းနေတာစိတ်စေတရုပ်ရုပ်ကပြောပြီးဘာမှမရှိပါလားဟောဒါသိသွားတာပေါ့နော်အဲ့ဒါဒီနေ့ဦးဇင်းတို့သင်လိုက်တာကဘုရားအဘိဓမ္မာအဘိဓမ္မာအဘိတော့တာတော်နဲ့ထူကြတယ်ဓမ္မကသဘာဝတာတော်ထူကြတဲ့သဘာဝဘယ်တဲ့တာတော်ဒါလဲဆိုရင်ဝိနည်းသုံးတန်တဲ့တာတော်နဲ့ဝိနည်းတိယဟတာမီများပါလိုက်နာတဲ့အရာဒါစီကံသုံးတန်သည်ဆိုင်ရာပုဂ္ဂိုလ်ယူပြီးဟောတဲ့တရားဒါကဖြစ်စဉ်တဲ့ဝိနည်းကိုသိတဲ့ပုဂ္ဂိုလ်ကတတိအားကောင်းတယ်သုံးတန်သိတဲ့ပုဂ္ဂိုလ်ကတတ္တာအားကောင်းတယ်အဘိဓမ္မာကျတော့ပုဂ္ဂိုလ်တဦးတရားကိုယူပြီးဟောတာမဟုတ်တဲ့အတွက်ပညာအားကောင်းတယ်တဲ့ပညာအားကောင်းလာတဲ့ပုဂ္ဂိုလ်တွေအမှန်မှန်သိလာတဲ့အခါမှာစိတ်စေတသိက်ရောနိဗ္ဗာန်ပညာဘိဓမ္မာဆိုငါမျိုးရှိတယ်ဘိဓမ္မာပရမကစိတ်စေတသိက်ရောနိဗ္ဗာန်ဆို၄မျိုးရှိတယ်ဒါပေမဲ့စိတ်စေတသိက်ရောနိဗ္ဗာန်ဆိုတဲ့ပရမတ္တတရား၄ပါးရှိမယ်ငါမှာတော့စိတ်စေတသိက်ရောပဲရှိတယ်ဘိဓမ္မာနဲ့ကြည့်မယ်စိတ်စေတသိက်ရောပညာရှိတယ်စိတ်ဆိုတာဖြစ်လာတာပဲမျက်စိရှိတော့မြင်နေတာမြင်ရင်တော့ဘာဖြစ်လဲဖွင့်တော့မြင်တယ်မျက်စိမှာတော့စိတ်စေတသိက်ရောသုံးခုရှိတယ်လို့နားမှာလည်းစိတ်စေတသိက်ရောသုံးခုရှိပါလားတကယ်လေးစဉ်လှုပ်ရှားတဲ့ဘဝမှာငါဆိုတာမရှိပဲနဲ့စိတ်စေတသိက်ရောသုံးဖို့ရုပ်နဲ့သဘောတရားပဲလှုပ်ရှားနေပါလားလို့သိလာတဲ့ပုံစံတရားမှာ net touch ခေါ်တယ်ဆွမ်းလည်းမရှိတော့ဘူးဆွမ်းလည်းမရှိရင် no attack တောင်းတဲ့တရားတိုက်ခိုက်စရာမရှိဘူးအဲ့ဆိုရင်လိုအပ်ရင်ကူညီတယ်ပြီးတော့ပြည့်နေရင်ချမ်းသာစေခြင်းတယ်တဲ့အဲ့ဆိုရင်မေတ္တာနဲ့ကရုဏာအသုံးချပြီးတော့ဟောအဲ့ဒါပို့တွေပေါ့ဒါကစိတ်စေတသိက်ရောက်နိဗ္ဗာန်ကတရားသဘောပညာကလောကသဘောတဲ့အဲ့ဆိုရင်တရားသဘောရောလောကသဘောရောနားလည်တဲ့ပုဂ္ဂိုလ်တွေကလူဝင်ဆက်လေတဲ့လူဝင်ဆက်ရင်တဏ္ဍာမှာလည်းသွားတာကိုစိတ်ပြီးမှာပေါ့နော်အဲ့ကြောင့်ဘောလေးတစ်ခုရတဲ့အခါမှာပေါ့နော်စိတ်စေတသိက်ရောက်နိဗ္ဗာန်ပညာလို့ခေါ်တယ်ပြီးတော့မှတရားသဘောလည်းသိအောင်ပြီးတော့စိတ်စေတသိက်ရောက်နိဗ္ဗာန်ခေါ်တဲ့ပရမတ္တတရားကိုလည်းသိအောင်ကြိုးစားနေဘောဖြတ်တန်းကြပါဖြတ်တန်းတိုင်းပဲယုံနာသဘောကိုတူတွင်သိမြင်ပြီးတော့ယုံနာပြီးတဲ့နိဗ္ဗာန်ကိုလင်းမြန်စွာမြဲမှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်း